နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတ္တအရဟတောသမ္မာသမ္ဗုဒ္ဓတ။အဲဒီနေ့ဖ يا သင်ခိုးပြီးတဲ့နောက်နော်ဥစ္စိနိုးဆွနွေလာတာဟောရငင်းချမ်းရည်သူဆိုပြီးမှဆွနွေလာတာအပိုင်း15ရောက်ပြီ အနပနမဝိပဒနာတို့ပိုင်းစနစ်ဟုတ်တယ်နော်ဒါတကြီးဥကြီးရှိန့့်မှတ်တမ်းတင်ထားတဲ့အတိုင်းအဆံပြောတာအဲတော့ဏံကမ္မဋ္ဌာန်းကိုဆွေးနွေးလာတာစလုံး6 6ရဲ့မြောက်ပေါ့ခဲအဲဒီနေ့ဏံကမ္မဋ္ဌာန်းကိုဆက်ပြီးမှဆွေးနွေးသွားမယ်ပေါ့အဲတော့ဝိပဒနာရဲ့အရှုခာအယုံဖြစ်တဲ့လောကီစိတ်နဲ့စရတိတ်တရားတွေ တရားတွေကိုဥစဉ်တို့ဘယ်လိုရှုပွားသုံးသပ်ရမလဲဆိုတာလက်တွေ့ရှုပွားသုံးသပ်ပုံကိုဥစဉ်တို့တဆင့်ပြီးတဆင့်ဆွံ့လွေးလာတာကုသတရားတွေဘယ်လိုဖြစ်တယ်ဖြစ်ပေါ်လာတဲ့ကုသတရားတွေကိုတက္ကီပုဂ္ဂိုလ်ကဘယ်လိုဖွဲ့ချင်းစိတ်ကြပြပြီးရှုရမယ်ဆိုတာကိုလည်းပဲပြောက်ပြပြီးပြောက်ပြခဲ့ပြီပေါ့လက်တွေ့ရှုကြဖို့ပဲလက်တွေ့ရှုနိုင်အောင်ကြိုးစားအထောက်ကြောက်ဖို့ပဲလိုတယ်ပေါ့ ဟုတ်တူပဲအကုတုတရားတွေကလည်းပဲလောကီတရားတွေဖြစ်တယ်လူတွေအတန်တန်မှာအဖြစ်များတဲ့တရားတွေဖြစ်တယ်လူတွေအများစုမှာဆိုရင်ကုတုနဲ့အကုတုဆိုရင်ဘယ်ဟာဖြစ်တယ်လို့ထင်တယ်ဘယ်ဟာအဖြစ်များတယ်ထင်အကုတုဟာအဖြစ်များတယ်လို့ဒါတော်တော်များများကုတုဖြစ်အောင်調査နိုင်တဲ့ပုံစံတွေတောင်မှဟဲ့လားကုတုဖြစ်အောင်လည်း調査ကြအဲ့လိုမ調査တဲ့ပုံစံတွေဆိုရင်များသောအားဖြင့်အကုတုတွေပဲအဖြစ်များမှာပေါ့ အယံကိုအကုသိုလ်တွေဖြစ်လာပြီဆိုရင်ဒီဖြစ်ပေါ်လာတဲ့အကုသိုလ်တွေကိုဘယ်လိုခွဲခြားသိကြပြီးမှရှုပွားသုံးသပ်ရတယ်။ဥပပဒနာပိုင်းရောက်ရင်ဒါပရမတ်ထဉာဏ်မြင်ဆက်အောင်ကြည့်ပြီးဟိုလာသူတို့ရဲ့ဖြစ်ပြီးပြနေတဲ့သဘောတရားတွေကိုကြည့်ပြီးအနိစ္စဒုက္ခအနတ္တလို့လက္ခဏာတွေသုံးတန်တင်ပြီးဥပပဒနာရှုပွားသုံးသပ်နိုင်အောင်အခုလည်းနဲ့ချုပ်တည်းပြီးမှသူတို့ရဲ့သဘာဝအမှန်တွေကိုခွဲခြားသိပြပြီးမှရှုပွားသုံးသပ်တဲ့ယထာဘူတဉာဏ်ရောက်အောင်ပေါ့နော် ကျိုးစားအထုတ်နေတာအဲအဲ့ဒီမှာအာဂုတ္တူ၄ပဲလောဘဒေါသမောဟအာလေယောစွာအဲဘလူရှိပသုံးတက်ရမယ်ဆိုတော့ဦးဇင်တို့အထိုက်အလျောက်ຊွန်းတွဲခဲ့ပြီပို့ဒါဆိုရင်အနိကဆုံကုတ္တုဖြစ်ခြင်းရဲ့အနိကဆုံအကြောင်းတရားနဲ့အနိကအာဂုတ္တုဖြစ်ခြင်းရဲ့အနိကဆုံအကြောင်းတရားတွေရောက်ပြီးပို့ကိုပြီးကြပြီပို့အနိကဆုံအကြောင်းတရားကတော့ဒါ ကုဒုဖြစ်ခြင်းရဲ့အနိကဆုံအကြောင်းတရားယောနိတော်မှနတိကာရပဲကိုကအလစ်ကျက်လောက်ထားမယ်တင်ယူထားမယ်လစ်ကျက်ထားမယ်ဆိုရင်ဘယ်အာယုန်နဲ့ပဲတွေ့တွေ့ငါကုဒုတာဖြစ်စီရမယ်ဆိုတာမျိုးလေးနဲ့ကုဒုဖြစ်အောင်အလစ်ကျက်များအောင်လှုပ်လာပြီးဆိုရင်နှလုံးသွင်းအလိုလိုမှန်ကန်သွားတယ်ပေါ့နော်ဘာအာယုန်နဲ့ပဲတွေ့တွေ့အကုဒုဖြစ်မခံတော့ကုဒုတွေပဲဖြစ်လာ哦အဲဒီကုဒုတွေကိုလည်းပဲဝိပဿနာချူပွားတုံးတတ်လို့ရတယ် အဲတကယ်လို့အကုသိုလ်ဖြစ်လာပြီဆိုရင်လည်းပဲမိမိကလက်ကျန်တင်ယူထားပြီးပြီဒီနမ रूप ပြိစ္ဆာညံပိုင်းမှာစနစ်တကြခွဲခြမ်းစိတ်ဖြာထားပြီးပြီဆိုရင်တို့ရဲ့တဘောမှန်မှုတည်ပြီဆိုရင်အဲတို့ရောလည်းဥပဒနာရဲ့အစုကအယုံနေဖြစ်တဲ့အတွက်ဖြစ်ပေါ်လာတဲ့အကုသိုလ်တွေကိုလည်းပဲယောဂီပုဂ္ဂိုလ်ကလက္ခဏာ3တန်တင်ပြီးမှဥပဒနာရှုပွားသုံးသပ်နိုင်တယ်။ရှုပွားသုံးသပ်ရင်းနဲ့ကိုပဲအရိယာမင်းညာပူဇော်ရနိုင်တယ်ဒီအကုသိုလ်ကိုပဲ ဝိပဿနာရှုပြီးမှဒီအကုသိုလ်တွေကိုပယ်သွားနိုင်တယ်ပေါ့เนาะသင်္ခါပဟံနဲ့ပယ်မဲ့ပြီးရင်နောက်ဆုံးဝိယမဉ္စပူညာထိရသွားမယ်ဆိုရင်တော့သမုတ်စေတဲ့ဘာနဲ့ပယ်တဲ့အစင်တီးရောက်သွားမယ်ပေါ့အဲနောက်ထပ်လုံးလုံးမပေါ်နိုင်လောက်အောင်ဒီเนาะဒါတော့တဆင့်ပြီးတဆင့်အဲ့လိုရှုပွားသုံးသပ်ဖို့အတွက်ယောဂီပုဂ္ဂိုလ်တွေနဲ့ဟာလာယောဂီပုဂ္ဂိုလ်တွေကိုသွင်ယောဂီပုဂ္ဂိုလ်တွေနဲ့အစဉ်ဆွင်လွေးပေးကြတာပေါ့အဲ့တော့အကုသိုလ်တွေရှုပြီးတဲ့အခါ အဲ့မှာနာမရူပနံကိုလည်းယုတ်ကိုလည်းဦးဇင်းတို့ယုတ်ကမ္မထိုင်မှာဘယ်လိုရှိပွား၃တတ်ရမလဲဘယ်လိုခွဲခြားသိပြပြီးရှိပွား၃တတ်ရမလဲဆိုတာပြောခဲ့တယ်။နှံကမ္မထိုင်ကိုလည်းပဲဒီလိုပဲရှိပွား၃တတ်ဘယ်လိုရှိပွား၃တတ်ရမလဲဆိုတာပြောခဲ့တယ်။အဲ့တော့နာမရူပပြစ်စေတတ်ညာ ਨੇ နာမပြစ်စေတတ်ညာအထိုင်လောက်ยากပြီဗောနော်ยากတိုင်းမဲ့ဒီအပိုင်းမှာအနုဘောဓညာဆိုတဲ့အတိုင်းအနုအနုအနုဘောဓထေနအနုဘောတော်သူက ထက်ကထက်က no, သိအ <speaking> ောင်ကြိုးစားအထောက်ရမယ်။ဓမ္မတလည်းအတိညာရှင်းမယ်။ဓမ္မတလည်းဥပဒနာရှုပွားသုံးသတ်တဲ့အခါမှာယောက္တိပုဂ္ဂိုလ်ရဲ့ဉာဏ်နဲ့မှရှင်းရှင်းလင်းလင်းနဲ့အာယဉ်ယူပြီးမှပရမတ္ထသဘောတရားတွေကိုအာယဉ်ယူပြီးမှရှုလို့ရမယ်။အရှုကအာယုံနေကမိမိရဲ့ဥပဒနာဉာဏ်နဲ့ရှုတဲ့အခါမှာရှင်းလင်းနေတယ်ဆိုရင်အမင်းညာဘုံညာနိဗ္ဗာန်ရဖို့အတွက်လွယ်ကူသွားတယ်ပေါ့ဗျာ။ဟုတ်လား။အဲဏိဝရဏအပိတ်ဖုံးနေဏိဝရဏတွေနဲ့အညစ်အကြေးတွေနဲ့ဖုံးလွှမ်းနေမယ်ဆိုရင်တော့ဒါဖြစ်မလဲ။ เออชูอ่ะ <noise> ม<楽>ันลွယ <music> ်กูรู้ป่ะอติญญะมันไม่ရှင်းแล้งกูだยะมะมิญญาปุญญานิพพานยาโพแล้วเวมันลွယ်กูรู้ป่ะเออยุคโกแล้วเวคั้วชั้นเส็บญาบีชูพี่บีนานโกแล้วเวคั้วชั้นเส็บญาบีชูพี่บีဆိုတော့ไอ้ยุคนานน่ะမျိုးကိုอุเซนโนคั้วชั้นเส็บญาบีชูปုံเลวโกだอมิ่ပြောไล่อย่างจันดาริก็อดุลผิดตัวราโพเนาะอมิ่ပြောไล่อย่างဆိုรากอุเซนโน နမရူပပြိစေတဲ့ပြီးတဲ့အခါကျရင်တို့ကရူပရူပပြိကယုံနံကိုအဲရူပရူပပြိကယုံနံကိုသူကတွဲပြီးမှပူတွဲတင်းစီတဲ့စနစ်ပေါ့နော်ယုံနံကိုပူတွဲတင်းစီတဲ့စနစ်အခုကယုတ်တက်တက်ကိုလည်းပဲပြောခဲ့တယ်အဲယုတ်ဆိုရင်အဲခန္ဓာအနေနဲ့ပြောရင်ရုပ်ဘက်ခန္ဓာပေါ့ပြီးတော့နံတက်တက်ကိုလည်းပဲပြောခဲ့တယ်ကုသိုလ်တွေအကုသိုလ်တွေအားလုံးဆိုအဲ့တော့နံတွေကိုခန္ဓာအနေနဲ့ဖွဲ့လိုက်ရင်နံခန္ဓာ၄ပါးပေါ့နော်ဝေနေခန္ဓာ ဉာဏ်ခန္ဓာတင်္ခါရခန္ဓာနဲ့ဝိညာဉ်နဲ့ခန္ဓာဆိုいうငါးမျိုးအဲ့နံခန္ဓာ၄မျိုးကိုပဲနံလို့ तों တာအဲ့တော့ရုပ်တက်တက်ကိုလဲခွဲပြီးနံတက်တက်ကိုလဲခွဲချမ်းဆိပ်ပြပြီးရှူပွားသုံးတက်အဲခွဲချမ်းဆိပ်ပြပြီးရှူပွားပြီးပြီးဆိုတော့ရုပ်နံနှစ်ပါးကိုပေါင်းပြီးမှဟုတ်လားပူထွေးပြီးမှတင်းစီတဲ့စနစ်ကိုလဲတဲ့ယောဂီပုဂ္ဂိုလ်ကတဆင့်တက်ပြီးလေ့ကျင့်ဒါအခက်ကြီးမဟုတ်တော့ဘူးပေါ့နံနေဆိုတာသူ့ရဲ့တဘာဝအတိုင်း ဝိတိလို့ခေါ်တဲ့စိတ်တဏှာမှာလမ်းစရတိုင်းဖြစ်သွားမယ်။အဲ့ဖြစ်ပေါ်သွားတဲ့နန္တရားတွေဟာဘာကိုမှီပြီးဖြစ်တယ်လဲဆိုရင်ယုတ်တွေကိုမှီပြီးမှဖြစ်တာ။ဘာကိုအာယုန်ယူပြီးဖြစ်တယ်လဲဆိုရင်များသောအားဖြင့်အဲယုတ်တွေကိုအာယုန်ယူတာပေါ့။ယုတ်တင်တော့မဟုတ်ဘူးတေဝမကတရားတွေကိုအာယုန်ယူပြီးဖြစ်တာပဲ။နော်။အဲရူပယုံတတယုံကန္တယုံဗရဒယုံဖဋ္ဌဗာယုံဒါရီယယုတ်တွေပဲလေ။အဲ့ဒါတွေကိုအာယုန်ယူပြီးမှဖြစ်တာပဲ။ အဲ့ဒါတွေမဟုတ်ဘူးဓမ္မယုံဓမ္မအမိရတဲ့ဓမ္မယုံကြတော့ဒီပုမကသင်္ခါရတရားတွေအကုန်ပါတယ်ယုံဉာဏ်တရားတွေအကုန်ပါတယ်ပြညက်တွေလည်းပါတယ်ပေါ့နော်အဲအဲ့ဒါတွေကို आईयू ပြီးမှလည်းမနော်ဒရဝတီလို့ခေါ်တဲ့ mind dot process ကလည်းပဲဖြစ်တယ်အဲအဲ့လိုလေးတွေယောဂီပုဂ္ဂိုလ်အတိပြီးပြီအဲ့တော့သူတို့ဖြစ်တဲ့ဟာဘာလို့မိပြီးဖြစ်တယ်လဲဆိုရင်ယုတ်ကိုမိပြီးဖြစ်တယ်ဒါကြောင့်မဟုတ်ယုံဉာဏ်နှစ်ပါးကိုဥတွဲအိမ်မှတိန့်စီရတယ်ပေါ့အဲ့တော့ကို ရူပရူပပြိတ်ကအယုံနံကိုကုရတင်စီခြင်းလို့တလူပြောတယ်။အဲယောဂီပုဂ္ဂိုလ်ကဒီညမှာကြတော့ဦးဇင်းတို့ဘလို့တင်စီရမှာလဲဆိုရင်ယောဂီပုဂ္ဂိုလ်ကတမထယန္တိကပုဂ္ဂိုလ်ဖြစ်နေဆိုရင်ထားကြပါစို့။အခုကအာနာပါနဠိဝိပဿနာကိုတွဲနေတာဆိုတော့အာနာပါနအပဲစာယူကြောကြည့်မယ်ပို့။အာနာပါနပရမဇန်ကိုဝင်စားဇန်ခထပ်ပြီးတဲ့အခါကြာရင်အဲ့ဇာနာဝိသီကိုကြည့်လာယောဂီပုဂ္ဂိုလ်က မနောဒရာဝိဇန်ပြကံဥဇာနုလုံကုတရခုစံသောပရမစံသောအကျင့်များစွာဆိုပြီးမှဒီလိုဖြစ်နေတဲ့ဇာနာဝိထိကိုဟုတ်လားလမ်းပြီးအရင်ယူရတယ်အဲ့ဒီဇာနာဝိထိကဘာကိုမှီပြီးဖြစ်နေတယ်လေဆိုရင်ထ ర్య ဝတ္ထုလို့ခေါ်တဲ့မနောဒရာပေါ့နော်အဲ့အဲ့ကိုမှီပြီးမှမနောဒရာကိုမှီပြီးမှဖြစ်နေတာမိုင်းတော့မှဖြစ်နေတာပေါ့အဲ့ဒီဖြစ်ပေါ်လာတဲ့ဝိထိကိုနံပိုင်းမှာဥစဉ်တို့ဟိုနံတဲ့တဲ့ကိုရှုခြင်းခံမှာရှုပွားသုံးတတ်ပြီး ຕົ້ນ დაბ ပြီးແລ້ວເອຂຄິດບໍ່ລະແດ່ວິທີຂອງຍ ogi ປົກບໍ່ວິປະຕິໄນຍ່ານແນ່ນໍາມາລະກະປະໄສດາຍ່ານແນ່ຫຼັ້ນດີ້ວ່າອາຍຸຍືດຊິຕໍ່ປောက်ປີສືງເອີ້ອີ່ນັນດຍາກະບາກູໝີປີຜິດເນີດະແຫຼະສືງ하 דיה ວັດທຸໝີມາຜິດເອີ້ລະ하 דיה ວັດທຸແດ່ຫມໍກູ하 דיה ວັດທຸແນ່ດະກວ່າຫ લા ເອີ້ມາຊິແດ່하 דיה ມາຊິແດ່60 60ມະນົດດວາລະລູກຂໍແດ່하 דיה ມາຊິແດ່63ມື້ຕໍ່ຫນລະເອີ້ມາຊິແ ချုပ်ပြီးမှာရှိပါတယ်ဟရိယဝတ္ထုတကူដែរတော့မဟုတ်ဘူးဟမ်သူကចੰណែហារីលើပဲအကုန်လုံးအဝိနဘာဝနីခေါ်တာပေါ့เนาะသူကဟရိယလို့បរាណណနីအပြင်သူ့ကိုပြောပြီးမယ်ចੰណែហារីលើပဲចੰណែយុគធ ਿਆ រីលើအဲ့မှာရှိတဲ့အတွက်ပြည့်စုံလို့ ಮನ ောធរ ੜਾ လို့ပြောလိုက်တယ်ဆိုရင်ဟရိယဝတ္ထုတကူដែរမဟုတ်ပဲねចੰណែဟရိယမှာရှိတဲ့63မျိုးသောយុគធ ਿਆ រីအလုံးကိုယူရတယ်အဲឧប္ပိတ္တិမဲ့အလိုဆွေးเนาะ54မျိုးသောយុគធ ਿਆ រីအလုံးကိုချုပ်ပြီးမှာရှိရတယ်ပေါ့เนาะ ဟာရယ <OR> mm. hmm ာက ah ိုမိပြီးမှာဖြစ်တယ်ဟာရယာကလည်းသူတကူတည်းဖြစ်နိုင်တယ်ဆိုရင်မရှိဘူးဘာဖြစ်မလဲမဟာဘုက္ခုကိုမိပြီးမှာဖြစ်အဲ့ဒီယ ுக ကလဟာရယာတထကကလတဲ့မှာဆိုရင်မဟာဘုလေးပါးရှိတယ်အဲ့ဒီမဟာဘုလေးပါးကိုမိပြီးမှာဟာရယာဘုထုအဖြစ်ဟာရယာဘုထုယောကအဖြစ်အဲ့တော့မဟာဘုလေးပါးတဲ့မကဘူးဟာရယာတဲ့တကွာကြံတဲ့ဥပဒါယုတ်တွေလည်းအမှရှိတယ်ဟောဒါကြောင့်နှလွဲ့အိမ်မှာရှိတဲ့အိုးရုံးကယောကမန္တန်ပိုင်းဇာမှာပြာခဲ့တဲ့အတိုင်း63မျိုးသောယုတ်တရားတွေကို มี विमा ဖြစ်တယ်လို့ဒီလိုလေးပဲအာယူတာကဲဒါဆိုရင်ဦးဇင်းတို့အဲ့ပထမဇာณဝိถီမှာဆိုရင်ရုပ်နာကိုကူတွဲပြီမှတင်းစီမှာဘယ်လိုတင်းစီမလဲခွဲချမ်းစိတ်ဖြာပြီးရှုရတာပေါ့နော်မနောဒရာဝဇန်ပရိကံဥပဇာနှလုံးကွတ်တရကုပရမဇန်စောအချိန်များဆိုတာဒီလိုဖြစ်မယ်ဖြစ်နေတဲ့ဝိถီကိုလှအာယုံယူပြီမှကဲဟထရမှာရှိတဲ့63မြို့တော်ยุก္กายุတရားမနောဒရာဝဇန်၌ရှိတဲ့ဆိတ်စရိတ်သိတ်စဉ်းနှလုံးက နန္တရားဒီချေဒီအချိန်ကျတော့တလုံးစီခွဲချမ်းစိတ်ပြေရရှုလို့မလို့တော့ဘူးအုတ်စုလိုက်ဖက်ဒီလိုလေးခွဲချမ်းရုပ်နဲ့နံခွဲချမ်းစိတ်ပြေပြီးရရှုလိုက်အောင်ပဲเนาะပြီးတော့အမေရိကန်ဥပဇာအနုလုံဂုဒရဂူအဲ့မှာရှိတာပါလဲအဲ့အိကလည်းပဲကမောဇရာဥပဇရာတမာဒီဇောစိတ်တွေဆိုတော့ကမောဇရာကုတ္တုဇောစိတ်စီဆိုတော့အဲ့ဒီဇောစိတ်နဲ့ရှင်နေတဲ့စိတ်က33တလုံးအလုံးပေါင်းရင်စိတ်စရတဲ့30လေးလုံးရှိတယ်ဒါကိုအုတ်စုလိုက်ဘုံကတလုံးစီခွဲချမ်းစိတ်ပြေပြီးဖြစ်တဲ့အတွက်ဒီချိန်မှာတော့ လို့စုလိုက်ခြုံကြည့်ပြီးမှဝိကံဝဇာនុလုံဂေါတရာဘူးလို့ခေါ်တဲ့ကာမဝဆရာဥပဝဆရာစံဇောအတိတိမှာရှိတဲ့စိတ်စရတိတ်34လုံးကနန္တရာပြီးတော့ဟရိယမှာရှိတဲ့62မြို့တောယုတ်ကယုတ်တရာပြီးတော့ပရမဇန်စိတ်နဲ့ရှင်တော်ပြုဖြစ်တဲ့စရတိတ်33လုံးစိတ်စရတိတ်အလုံးပေါင်းရင်34လုံးပေါ့အဲဒီ34လုံးကိုအှ့အာယုံယူပြီးမှပရမဇန်ဇောတွေမှာရှိတဲ့ says that they 34 long that Nanda Arya ma she the 63 period era period ya lo also the line long yogi person is finished up already right huh finished up already is it the period name is there is there is not there is not yogi person this time now the end is coming name rupa what rupa rupa parikha is name rupa what state period is five chapters finished already is it finished five chapters ปรมัตถตอปันนะนามรูปมัตตเมวะอธิเตปรมัตถอาภิญตัวนัยုတ်ได้ชื่อโดยคุณะปุคคตตัตวะรูบารู้ชื่อได้ล่ะไม่ชื่อหรอนามินซะรูปินซะติธุเรวอทดเปตินามะรูปะมัตตะตออุฑันอินญｮตัตตวะปุคกลောวาเทววาภูมิวาอนัตถิติไนถังกิสติဆိုဒီมาอุเซโนวิโตริเมอถากราดุติยะด้วยสามเณร2 2ชื่อมาโซระบาเลยแต่เจ้าหมู่ไอ้ลูยุคนา2ปากูคွဲชั้นเส็บญาปีมา ชูบี้ได้อาการจังบ่รู้เหมือนเลยโยคีปุพพะตะคาระสินจนไลปุคคุเอ่อปุคคุตัตตวะลูณะญัมมาหูล้วยมิชียุคหนันมะตาชีอีโหละดิโลลิสินจนล่ะดิโลลิต้องตัดไลไอ้อะโกนามรูปาวอธรรณายุคหนันโกปั้นชาหมดตาเรโหลดิโลขอเอกฤษณะนกุตะคาระปี๊ดออกอสาไพก็ยุคหนันโกคွဲชาดายุคเนหนังหรอไอ้สฤษดิระเตยอทิติมาชีหาก็นันเตย အဲ့ဒီစိတ်ကြတဲ့ဒေကေဝီတီလေးမြီပြီးမှဖြစ်တာကယုတ်တရားလို့ဒီလိုယုတ်နဲ့နံခွဲချမ်းစိတ်ကြပြီရှူလိုက်တာရှူပြီးတဲ့အခါကျတော့ယုတ်နဲ့နံမဲရှိတယ်ပုဂ္ဂိုလ်တော်လူနတ်မြတ်အတက်ကောင်လက်ကြကောင်အတ္တကောင်လို့မရှိဘူးလို့ဒီလိုယောဂီပုဂ္ဂိုလ်ကပိုင်းခြားမှတ်သားလိုက်တာအဲ့ဒါကိုတော့နာမရူပဝေါထနာလို့ခေါ်တယ်ကြဲအဲ့ဒါယောဂီကိုယ်ကဒီလိုလေးရှူလိုက်တော့အဲ့လိုရှူပြီးပြီဆိုရင်ယောဂီပုဂ္ဂိုလ်ကဒီဝီထိစိတ်ကိုတလိုင်းလုံးတိုးရှုပေါက်မြောင်ကြည့်ပြီးမှဟုတ်လား ပုဂ္ဂိုလ်တ attva လူနာမြမွေမရှိယုံနာမြတာရှိ၏လို့ဒီလိုလေးပြန်ချမှတ်တာလား။အဲဒါဆိုရင်ယောဂီပုဂ္ဂိုလ်ကပရမဇန်မှာရှိတဲ့ယုံနဲ့နာမူလည်းခွဲခြားသိဖြာပြီးတည်သွားပြီးယုံနာမြတာရှိတဲ့ပုဂ္ဂိုလ်တ attva လူနာမြမွေလို့ပုဂ္ဂိုလ်တ attva လူနာမြမအသက်ကောင်လက်ကြောင်အတ္တကောင်ရဲ့လို့မရှိဘူးလို့ဒီလိုလေးယောဂီပုဂ္ဂိုလ်ညာနဲ့မြင်သွားပြီးအဲ့ဒီညာကိုပဲနာမရူပပြိစေတာညာလို့ဒီလိုခေါ်။နာမရူပ ဝေါဌာနညံဟုတ်လားသင်္ခါရပြိစေညံဒီလိုခေါ်ရပေါ့เนาะအဲဒါကိုဟုတ်တိုင်းမှဆိုတာတိတယ်ယထာဘုတညံလို့ခေါ်တယ်ဗျအဲဒါပုံကိုပဲတတဝဘဲလူပဲနှပ်ပဲပြမဘဲအတက်ကောင်လက်ပြကောင်ဝိညာဉ်ကောင်အတ္တကောင်လို့ဒီလိုသိနိုင်မယ်ဆိုရင်အဲဒါကိုတော့ဟုတ်တိုင်းမှဆိုတာမတိဘူးဒါကြောင့်သူ့ကိုယထာဘုတညံဟုတ်တိုင်းမှဆိုတာတိတယ်ညံလို့မခေါ်နိုင်ဘူးဟုတ်လားဒါပရမထဆူတော်ကပြောတာအိုးတမှုအဲတမှုတိသ္ဆာအနေနဲ့ဆိုရင်တော့ဒါလူပဲ ယောက်ျားပဲအမျိုးသားပဲဒါကတော့သူနှိမ့်သူရနဲ့သူရောမှန်တာပေါ့သို့သောနိဗ္ဗာန်ကိုရအောင်ကိလေသာတွေကိုပဲခွာနိုင်အောင်ဥပဒနာရှိပွားတုံးတတ်တဲ့အခါမှာတော့အဲဒီပြညတ်တွေကိုသွားရှိပွားတုံးတတ်လို့မရဘူးဒါကြောင့်မို့ပရမတ်ထဆိုက်အောင်ညာဉင်ဆိုက်အောင်ယောဂီပုဂ္ဂိုလ်ကရှိပွားတုံးတတ်ရတယ်လို့ပြောတယ်နော်ကဲအဲ့ဒါဆိုရင်ပရမဇန်ကိုယောဂီပုဂ္ဂိုလ်ကရှိပွားတုံးတတ်ပါပြီဆိုရင်ကဲအာနာပါနဒုတိယဇန်ကိုဝင်စားဇန်ငါထပြီးမှအိဇန်နာဝိသီကိုကြည့်မနောဒရာဝေဇန်ပရိကံဝိဇာနုလုံဂုတရပု တစခသတခ်သကာအခကတတတပတ်သတလကတကပ်ကက်ရပ်ပခ်ရက်သခ်မ်ခသသက်ရရာမတကစ်အောကာမတ်စ်သတကတတတာတခသတင်ပမလုကပလ်ကတ်စ်မာရိတည်။ စေစရတဲ့34 <noise> လုံးကနန္တရာဟာရယာမှာရှိတဲ့63မြို့တော်ยุกะยုတ်တရာဘလွဲရှုရှုရပါတယ်ပြီးတော့ဟာရယာမှာရှိတဲ့63မြို့တော်ยุกะยုတ်တရာဒုတိယဇန်ဒုတိယဇန်ゾဆိုင်မှာရှိတဲ့စေစရတဲ့32လုံးကနန္တရာလို့ဒီလိုလေးရှုသွားခွဲချမ်းစိတ်ပြပြီးမှတိုးရှုပါခုရှုသွားပြီတော့ရုပ်နဲ့နောင်ခွဲချမ်းစိတ်ပြပြီးရှုလိုက်တာเนาะဒါအယုတ်ပဲဒါနံပဲလို့ဒီလိုခွဲလိုက် အဲ့လိုရုတ်တရက်နံသက်သက်ကိုယောဂီပုဂ္ဂိုလ်ကမြင်ပြီးပြီဆိုရင်ပုဂ္ဂိုလ်တ attva လူနတ်ဘိမာအတက်ကောင်လက်ကြောင်အတက်ကောင်ကြီးမရှိယုံနိုင်ညတာရှိ၏လို့ဒီလိုလေးပဉ္စမတ်တားပြီးတော့ဒါဆင်းတခါလေးကိစ္စပြီးသွားတယ်ကတတ္တရဇံလဲထို့တူပဲစိတုဒ္ဒရဇံလဲထို့တူပဲယောဂီပုဂ္ဂိုလ်ကယောဂီပုဂ္ဂိုလ်ကကတိုင်းစတဲ့တရားတွေကိုလဲပဲရှုခဲ့ပြီးယူစဉ်ကတိုင်းစတဲ့တရားတွေကိုလဲပဲမိမိရရှိထားတဲ့ အဲဆန hey, ္ဒမဘတ်တွေဝင်စားပြီးမှဇန်ရထပြီးရင်ဒီဇဏဝီတိကိုလှမ်းမြင်အောင်ကြည့်ပြီးမှအဲ့လိုယုံ nant ကိုခွဲချမ်းစိတ်ပြပြီးရှုပွားသုံးသပ်ပြီးတော့ခွဲချမ်းစိတ်ပြပြီးမှတ်သားပြီးတော့အဲ့ဒါကိုရူပရူပပရိက္ခယုံ nant ကိုခွဲချမ်းစိတ်ပြခြင်းရှုပွားခြင်းပြီးတော့နာမရူပဝေါဌာနယုံ nant ကိုပိုင်းခြားမှတ်သားခြင်းလို့ဒီလိုခေါ်တယ်နော်အဲ့ဒီကိစ္စပြီးသွားမယ်ကြဲဇန်နံတရားတွေယောဂီပုဂ္ဂိုလ်ကမေတ္တာကရုဏာမုဒိတာတွေလည်းဆွခဲ့တယ် ဒါဆိုရင်အဲ့မှာလည်းပဲယောဂီပုဂ္ဂိုလ်ကတဆင်ပြီးတဆင်ခွဲချန်စိပ်ပြပြီးရှင်ပေါ်သုံးတတ်သွားရမယ်ပေါ့။ကြဲပြီးသွားပြီဆိုရင်ဒီဇနန်တရားတွေအကုန်လုံးပြီးသွားပါပြီဆိုရင်ကမောဇရနန်တရားတွေကြဲမိမိဗုဒ္ဓနှုတ်တတိရောမရဏနှုတ်တတိရောဥပဇရသမာတိတွေထီရအောင်အထုပိတာဆိုရင်လည်းပဲအဲ့ဒီဟာတွေလည်းပဲထုတ်တူပဲဗုဒ္ဓနှုတ်တတိကိုပွားများဥပဇရသမာတိထီရပါပြီဆိုရင်အဲ့အတိုင်းမှဒီဇနနာဒီဥပဇရသမာတိဒီကမောဇရ ဝိတေကိုကြည်ရတယ်ပေါ့ကြည်ပြီးတဲ့အခါကျရင်ယုတ်တဲ့နံကိုယောဂီပုဂ္ဂိုလ်ကခွဲချမ်းဆိပ်ပြပြီးရှူတော့ပြီးရင်ယုတ်တဲ့နံကိုပြန်ချမှတ်သားပြီးတော့ဝရတ္တိအပမင်းညာဒါလဲထူတူပဲကုသိုလ်စိတ်တွေတက်တက်ပြီးသွားပါပြီဆိုရင်နောက်အဲဒီဦးဇင်းတို့အစောပိုင်းကပြောခဲ့တဲ့အတိုင်း6လိုင်းပေါ့နော်ကဲရူပါုံလိုင်းကစချင်တယ်ဆွန်းလည်းပဲရတယ်ဓမ္မယုံလိုင်းကစခဲ့တာပေါ့ဦးဇင်းတို့အဲဓမ္မယုံလိုင်းကစချင်လည်းရတယ် ကုနာဇဏန်တရားတွေအကုန်လုံးကဓမ္မယုံ line လောက်ခေါ်တာအဲမနောဒရဝီထိတွေဖြစ်တဲ့အတွက်ဝီထိတူတဲ့အတွက်သူတို့ကနေပြီးစခဲ့တာပေါ့အဲ့တော့အဲ့ဒီမှာကာမဒရဝီထိတွေရှိတဲ့အခါမှာလည်းဟိုမှာဆက်ကူအကြီးအကူအာယုံယူပြီးမှဖြစ်ပေါ်လာတဲ့မနောဒရဝီထိတွေဖြစ်မယ်အဲ့ဒီမနောဒရဝီထိကိုလှမ်းပြီးအာယုံယူလိုက်ယူပြီးတဲ့အခါကျရင် အဲ့ဒီမနောဒရဝိထိကမနောဒရဝိထိကဘာလို့မိပြီးဖြစ်လဲဆိုရင်ဟရိယကိုမိပြီးမှဖြစ်တယ်။ဟရိယမှာရှိတဲ့63မြို့တော်ယုတ်ကယုတ်တရားမနောဒရဝေဇန်ဇော9ချင်း၊ထာယုံ9ချင်းအဲ့လိုဖြစ်နေတာ။အဲ့တော့မနောဒရဝေဇန်မှာရှိတဲ့စိတ်စရတိတ်71လုံး၊ဇောအသီးမှာရှိတဲ့စိတ်စရတိတ်34လုံး၊ထာယုံမှာရှိတဲ့စိတ်စရတိတ်34လုံးစသဖြင့်ပေါ့။အဲ့ဒါတွေကနန္တရားလို့တူးရှုပေါ့မြင်အောင်ကြည်ကြည့်လိုက်ကြကြရင် ပုဂ္ဂိုလ်တ ত্ত্বवा လူ납မျက်မှောက်အသက်ကောင်လက်ပြကောင်ဝိဉဉ်ကောင်အတ္တကောင်တွေမရှိရုံဏမြတာရှိ၏လို့ဒီလိုလေးပြန်ချမှတ်တာတော့ဟုတ်ပြီနော်ခဲအရာဝင်သဘောပေါက်ပါပြီဆင်ယောဂီပုဂ္ဂိုလ်ကမိမိစွန့်နိုင်တယ်မြက်အဲတောတအကြည်ဓာတ်ကိုအာယံပြီးဖြစ်ပေါ်လာတဲ့မနောဒရဝိသီကာဏအကြည်ဓာတ်ကိုအာယံပြီးဖြစ်ပေါ်လာတဲ့မနောဒရဝိသီအဲပြဉ္ညာတွေကိုအာယံပြီးဖြစ်ပေါ်လာတဲ့မနောဒရဝိသီရတယ်ယောဂီပုဂ္ဂိုလ်ရှုလို့ရပြီမနောဒရဝိသီတွေအလုံးဒီတိုင်းပဲရှုရမှာ ရိုးရိုး level ယောဂီပုဂ္ဂိုလ်ကဟိုကကနေအစကနေဘယ်မှာစနစ်တကျရှူလာတာဖြစ်တဲ့အတွက်ဒါတွေရှူတဲ့အခါမှာဒါအကြာကြီးရှူရမယ်လို့မထင်တဲ့အဲမိမိကကြွန့်ကြင်ကျင်နေဆိုရင်ဥမာတရလနေရလဆက်ပြီးရှူသွားဒါတွေပြီးတယ်ပို့အဲယောဂီပုဂ္ဂိုလ်ရဲ့အတိညာံပေါ်ပါရမီပေါ်လဲမှုတည်တယ်เนาะယောဂီပုဂ္ဂိုလ်တစ်ယောက်နဲ့တစ်ယောက်တော့တူမှာမဟုတ်ဘူးတစ်ချို့ကမြန်တယ်တစ်ချို့ကနည်းနည်းနှေးတယ်ဒါတော့ရှိအဲဒါနှေးတဲ့ပုဂ္ဂိုလ်ကဘာကြောင့်နှေးတယ်မြန်တဲ့ပုဂ္ဂိုလ်ကဘာကြောင့်မြန်တယ်ဆိုတော့ယောဂီပုဂ္ဂိုလ်တွေသိပြီးသားပဲဟုတ်ပြီနော်သိလားအေးသိပါတယ် ဘာကြောက်မြန်တယ်လေဟုတ်လားနှောက်ကြနေတာဘာကြောက်နှောက်ကြနေတယ်ဓမ္မနောက်ไခว้ခွေတွေဖြစ်နေဘာကြောက်လဲဆိုသိပါတယ်เนาะခဲ라서ယေမနောဒរဝိถีပြီးသွားပြီဆိုရင်ภาษีသေးတော့ခဲသက္ కు ฑ ్వర ဝိถีအဲ့ဒါကိုရူပါယုံအယောင်လိုက်လို့ခေါ်တယ်ပေါ့အဲ့ဒီမှာလည်းပဲခဲคุณน่ะပြောတာလေးကိုအစင်းကသဘောသဘောပေါက်သွားပြီဆိုရင်ခဲคุณအတိုင်းပဲဓမ္မတိထူထောင်ပြီးတဲ့အခါကျရင်သက္ కు ပတ္တာရလို့ခေါ်တဲ့ဒီမှာစကုမှာရှိတဲ့ရုပ်တေရဲပြီးတော့မနောဒရရလို့ခေါ်တဲ့ဒီဟရိယမှာရှိတဲ့ရုပ်ဒီနှစ်ကုကိုညာနဲ့မှမြင်အောင်တိတ်စီတာပြန်ကြည့်လို့ဖြင့်ရူပယောအယောင်ကိုလှအယောင်ယူကြည့်ရူပယောအယောင်ကအဲ့ဒရနှစ်ကုမှာရိုက်ခတ်လာပြီးပြန်ကြည့်လို့လိုကြောက်ရောက်လာပါဘူးစဉ်ဒီရူပယောအာယောင်ယူပြီးမှယောနိတောငနတိကာရအယောနိတောမနတိကာရအာလျောဆိုတာပြောခဲ့တဲ့အတိုင်းကုသူတွေဖြစ်သွားမယ်ကုသူဇောဝိတိတွေဖြစ်သွားမယ်အယောနိတောငနတိကာရဆိုရင်အောက်ကုသူတွေဖြစ်သွားမယ် ကဲအဲ့ဒီမှာလေယောဂီပုဂ္ဂိုလ်ကယုံနံကိုခွဲချမ်းဆိပ်ဖြာပြီးရှုပြီးတော့အဲ့ဒီဝီထိဖြစ်သွားပြီဆိုရင်ဘာဖြစ်မလဲအဲကဲပြန်နေအဲ့ဇ ਿਆ လေးပြတ်ကြည့်မယ်အဲခုနကဦးဇင်းတို့အာနာပါနပြိဘာနမိတ်အာယုကဲဒါလေးကိုအရင်ပြောကြည့်မယ်ဇ ਿਆ ကဒီမှာ ready ဖြစ်နေပြီဆိုတော့ကဲအဲ့ဒီမှာဒီပရမဇာနဝီထိရဲ့ဇံဝင်စားဇံခတ်ထားပြီးတဲ့အခါကျရင်ဒီဒီဝီထိဖြစ်မယ်ပေါ့ဒီဝီထိကဘာလို့မီပြီးဖြစ်တယ်လဲဆိုရင်ဟရိယဝတ္ထုကိုမီပြီးမှဖြစ်တယ် အဲ့တော့ဟရိယဝတ္ထုစဉ်ဟရိယဝတ္ထုတွေမြောက်ပဲနဲ့အိဒ္ဓ ్వర ားမှာရှိတဲ့ဟိုတုန်းကဥစင်တို့ပြောခဲ့တဲ့ယုကလအမျိုးစာခုနှစ်မျိုးယုအမျိုးစာ63မျိုးဆိုတော့အဲ့ဒါကိုခြုံပြီးမှရှိပါလေ။အဲအဲ့တော့ဟရိယမှာရှိတဲ့63မျိုးသောယုကယုတရားဒီမနောဒရာဝဇန်းမှာရှိတဲ့ဆစ်စတတိဆင်းနှလုံးကနန္တရားပြီးတော့ဂျန်တဲ့ဒီမှာပရိကန်တို့ဥဇာနှလုံးကောထရဘူးဒီမှာရှိတဲ့ဒါ63မျိုးသောယုတရားကယုတရား အဲဒီဇောရီမှာရှိရဲအတ္တိတော34 34 34 34ဏန္တရားပြီးတော့အဲ့မှာပရမဇန်ဇောအကျဉ်းသားဖြစ်နေလိမ့်မယ်ဗောဝင်စားတည်းမြကာလာပတ်လို့ပြိဘာကနမေအာယုံကိုအာယုံယူပြီးမှဝင်စားနေတည်းမြကာလာပတ်လို့ပရမဇန်ဇောတွေဖြစ်နေလိမ့်မယ်တဏှာကြီးနဲ့နာယီစသည်ကြင်ဟုတ်လားအဲ့အဲ့ဇန်ဇောတွေကဘာလဲအဲစိတ်ဟရိယမှာရှိရဲ60လုံးမြတ်သောယုတ်ကယုတ်တရားဒီဇန်ဇောအတ္တိတ္တိမှာရှိတဲ့စိတ်စတေတိ34လုံးကဏန္တရားလို့ဒီလိုယုတ်နဲ့ဏံကိုခွဲခြားသိပြပြီးရှုလိုက်တာဗော ဒါယုတ်ဒါနန်းလို့ဒီလိုတို့ရှုပေါက်တိုင်းလုံးကိုတို့ရှုပေါက်မြင်အောင်ကြည်ပြီးမှခွဲခြမ်းစိတ်ဖြာပြီးရှုလိုက်တာအဲ့လိုရှုပွားသုံးသပ်နိုင်ပါပြီဆိုရင်ယောဂီပုဂ္ဂိုလ်ကတစ်ဆင့်တက်ပြီးမှ reflection လုပ်ရမယ်ပေါ့ဘလို့လုပ်မလဲပုပ်ကိုယ်တ attva လုနပြမဟွေမရှိအတက်ကောင်လက်ပြကောင်ဝိညာဉ်ကောင်အတက်ကောင်ဟွေမရှိယုတ်နံမြတာရှိ ਈ လို့ဒီလိုလေးပိုင်းခြားမှတ်တာဒါအဲ့ဒါကိုနာမရူပဝေါထနာလို့ခေါ်တယ်အဲ့ဒါကိုသဘောကျသွားပါပြီဆိုရင်ဒုတိယဇန် level ထုတ်တူပဲ တုဒိယဇံကိုဝင်စားဇံကထပြီတဲ့အခါကြရင်ဇာနာဝီထီကိုတိုးရှိုးပေါအောင်ကြိပြီးရင်ယုံတဲ့နံကိုခွဲချမ်းဆိပ်ပြပြီးရှုပြီးရင်တိုင်ချအမှတ်သားပြီးတော့ကေတတ္တရာဇံလည်းထို့အတူပဲသရုတ်တ္တဇံလည်းထို့အတူပဲယောဂီပုဂ္ဂိုလ်ကကတိုင်းနေဟိုအထုတ်ပြီးပါရေးစေဒီမှာကတိုင်းနေလည်းထို့အတူပဲကျန်တဲ့အရာတွေအကုန်လုံးနေဝတ္တင်ညာနာတင်ညာနဲ့အားအဲ့လိုရှုပွားသုံးသပ်ပြီးတော့ဟုတ်လားအဲကတိုင်းဆေပွားသမပွားရှေပာမေတ္တာကရုဏာ เออยอกี้บอกว่าเมตตากรุณามุฑิตาริแลบเอชูท่าได้สิญดีมาแกเมตตาโหกรุณาโหดาริแลอกูชูโลยาได้ครับโหละดิดิเนาะโอเคแล้วคุณน่ะก็อุ๊ยนูပြောနေတာကเอรุบาယုံအယောင်လိုင်းခဲ့ဒီมาជីជីဓာကြီးရိအဲ့ရူဘာယုံအယောင်လိုင်းရူဘာယုံကိုအာယုံယူပြီးမဖြစ်ပေါ်လာတဲ့သက္ကုဒ္ဒရဝီတိနဲ့နောက်လိုက်မနောဒရဝီတိရိမနောဒရဝီတိရိအများကြီးဖြစ်သွားတယ် အဝိတ္တိဖြစ်တာကိုလည်းပဲယောဂီပုဂ္ဂိုလ်ကဘုံကကုတုအုတုအာလျောဇာရှုခဲ့ပြီးပြီပေါ့အဲ့တော့ဒီမှာကတော့ပြန်ပြီးမှအကျဉ်းချုပ်ပြီးပြန်ရှုတဲ့သဘောပဲပြန်ပြီးမှ reflection လုပ်တဲ့သဘောပဲเนาะအဲ့တော့အဲ့ဒီဝိတ္တိရူပယုံကိုခုနဒေါရဏကုကိုပြန်ကြည့်လို့သိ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 ပြဲကရူပယုံအယောင်ကိုလှှ့အာယုံလိုက်လို့ရူပယုံအယောင်ကဒေါရဏကုမှာပြန်ကြည့်လို့ကြောက်ရောက်လာပါပြီဆိုရင်ဒေရူပယုံအယောင်ကိုအာယုံယူပြီးမှညနစ်တော်မနတိကာရနဲ့တဟာရူပယုံအယောင်ပဲလို့ယောဂီပုဂ္ဂိုလ်မှန်ကန်စွာ နှလုံးသွင်းနဲ့ဆုံးဖြတ်တယ်ဆိုရင်ကုသိုလ်သောဝိถီတွေဖြစ်သွားမယ်ဒီလိုဖြစ်မယ်ပေါ့เนาะပင်စဒရာဝေဇန်ဇောခဏချိန်ဒရာယုနေချိန်ဘွန်းချိန်များဆိုတော့ပြီပြဆိုရင်အဲ့ဒီအတိတ်ဥပါယုံအယောင်ကိုအာရုံယူပြီးမှမနောဒရာဝေဇန်ဇောခဏချိန်ဒရာယုနေချိန်မနောဒရာဝေဇန်ဇောခဏချိန်ဒရာယုနေချိန်ဆက်ကြည့်နောက်လိုက်မနောဒရာဝိถီတွေအများကြီးဖြစ်သွားမယ်အဲ့ဝိถီကိုယောဂီပုဂ္ဂိုလ်ဟောရုံးကခွဲခြားသိပြပြီးရှုတတ်ပြီးဖြစ်တဲ့အတွက်အခုလည်းပဲအဲ့ပုံစံအတိုင်းပဲရှုပြီးတော့ ชูไล anyway, ่ได้အခါရှူပြ ya, Please, so LIKE, ီ so like one, one passed, no? းတဲ့အခါကြာရင်ခုနအတိုင်းပဲဟာတရမှာရှိတဲ့63မြို့တော်ยุก္กะยุทธယာဒီမှာပြန်စားဒွရဝယ်စံလို့ခေါ်တဲ့ဆင်ကျင်တဲ့စိတ်မှာရှိတဲ့စိတ်စရတိတ်စိတ်တလုံးကနန္တယာပြီးတော့စက္ခုဒီဟာကြာတော့စက္ခုဒွရမှာရှိရနော်ဒီတော့ဒွရတစ်ခုမှာကြိုင်တွေ့တာဆိုတော့ဒီစက္ခုဝိညာဉ်စိတ်တဲ့တော့စက္ခုစက္ခုပတ္တာရကိုမြည်ပြီးမှာဖြစ်တာစက္ခုအို့တုမြည်ပြီးမှာဖြစ်တာအဲ့တော့စက္ခုပတ္တာတဲ့မဟုတ်ပဲねအဲ့ဒီစက္ခုဒွရမှာရှိတဲ့ ယုကလမျိုးစာခုနှမျိုးလုံးကိုခြုံပြီးမှယုမျိုးစာ63မျိုးလုံးကိုခြုံပြီးမှစက်ခုတော်ရမှာရှိတယ်ယု63မျိုးကယုတရားစက်ခုဝိဉ္ဇဉ်လို့ခေါ်တဲ့မြင်သိစိတ်မှာရှိတဲ့စိတ်စရတဲ့သိရှင်းလုံးကနန္တရားဟောချန်တဲ့ဟာတွေကလည်းထို့အတူပဲဒီမှာဟရိယမှာရှိတယ်63မျိုးသောယုကယုတရားတမ်ပရိစားန်တန်တိရဏဝုထောသတ္တိပြင်ဒီမှာရှိတယ်စိတ်စရတဲ့သိတွေကနန္တရားအထူးသဖြင့်ဒီမှာဇောတွေပေါ့နော်ဇောတွေမှာဆိုရင်ဟရိယမှာရှိတဲ့63မျိုးသောယုကယုတရား သေ <ersch> <S <S ာတိတိမှာရ e eh, no ှ si ática, ိတဲ့စိတ်စရတိ30နဲ့၄လုံးကနန္တရာဒရာယုံလက်ထုတ်တူပဲအဲဒီပုံစံအတိုင်းယောဂီပုဂ္ဂိုလ်ကရှုပြီးတော့အစပိုင်းမှာတော့ယောဂီပုဂ္ဂိုလ်ကတေးကြအောင်တစ်လုံးစီတစ်လုံးစီခွဲကြမ်းစိတ်ပြန်ပြီးချိန်မှတ်ပြီးတီရှုရတာပေါ့အဲကနောက်ပိုင်းကြာရင်တော့ယောဂီပုဂ္ဂိုလ်ကတလိုက်လုံးကိုជីပြီးမှ촘ရှုလို့ရတယ်ဝိထိတလိုက်လုံးကိုជីလိုက်ជីပြီးရင်ရုပ်ရုပ်တလိုက်နန္တလိုက်တို့촘ပြီးမှရှုလိုက်လို့ရတယ်နော်အော်အားရရမရှိတဲ့63မြို့တော်ယုတ်ကယုတ်တရားစကုဒွါရမှာရှိတဲ့ ထာစေဒုံမျိုးတော်ယုတ်ကယုတ်တရားပြီးတော့အဲဒီဝိထီတလိုက်လုံးမှာရှိတယ်နန်နေကနန်တရားလို့နောက်ပိုင်းကြာရင်ဒီလိုခွဲခြားသိပြပြီးရှူလိုက်လို့ရတယ်ရှူပြီးပြီဆိုတဲ့အခါကျရင်ယောဂီပုဂ္ဂိုလ်ဟာပြန်ပြီးမှစင်ကြင်ရတယ်ယုံနံကိုပိုင်းခြားမှတ်သားရတယ်ပုဂ္ဂိုလ်တတ်တော်လူနတ်ဗြဟ္မာအတက်ကောင်လေပြာကောင်းဝိညာဉ်ကောင်းအတက်ကောင်တွေမရှိယုံနံမြတ်တာရှိ၏လို့ဒီလိုလေးပိုင်းခြားမှတ်သားရတယ်ဒါဆိုရင်ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်နှဲမှာ ယုတ်န anyway, ံကလွယ်ပြီးမှဉာဏ်ဘာမှမရှိဘူးပုဂ္ဂတတ္တဝါလုနတ်မြမာဆိုတာဘာမှမရှိဘူးယုတ်နံမြတာရှိတယ်လို့ဒီလိုသုံးဖြាច់ချက်ချသွားနိုင်တယ်ဟုတ်လားဒါဆိုရင်အဲ့ဒါကိုဘာလို့ခေါ်လဲအဲနာမရူပပြိစေဒညာနာမရူပရူပရူပပြိကညာနာမရူပဝောထာဏညာလို့ဒီလိုခေါ်တယ်ဗျကဲအဲ့ဒါဆိုရင်ယောဂီပုဂ္ဂိုလ်ကအဲ့ဒီမှာတတ္တသိညာတွေလဲ꽌သွားပြီ အဲ့တော့တက်ကာယဒိဋ္ဌိကိုလေပဲယောဂီပုဂ္ဂိုလ်ကဗါပြည့်သွားရအောင်တန်တော့ကာယောတက်ကာယောတက်ကာယောထင်ရှားရှိတဲ့ခန္ဓာ၅ပါးအပေါ်မှာထင်ရှားရှိတဲ့ခန္ဓာ၅ပါးလို့ယောဂီပုဂ္ဂိုလ်ကအစောပိုင်းကမသိရဘူးဝင်လားမသိခဲ့တဲ့အတွေ့ဘာလို့ပဲသိနေလဲပုဂ္ဂိုလ်တ attva လူနတ်ဗြဟ္မာပဲအတက်ကောင်လက်ပြဲကောင်ဝိညာဉ်ကောင်အတ္တကောင်ပဲလို့ဒီလိုထင်နေကြတယ်ယူဆနေကြတယ်တိုးသောဒီလိုယုတ်တည်နန်းတွေကိုစနစ်တကျခွဲခြားဆိပ်ပြော်ပြီးရှုလိုက်တဲ့အခါယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာ ဘုဟုတတ္တဝလူနာဗျာမာအတက်ကောင်လက်ပြကောင်ဝိဉ္ဇဉ်ကောင်အတ္တကောင်ဆိုတာတကယ်မရှိပါလားယုံ narr မြတ်တာရှိပါလားလို့ဒီလိုဝိပဿနာဉာဏ်နဲ့မြင်သွားပြီအဲ့လိုမြင်တဲ့ဉာဏ်ကိုနာမရူပပြိစေရဉာဏ်တင်ခါရပြိစေရဉာဏ်လို့ဒီလိုခေါ်ရပြနော်အဲတင်ခါရပြိစေရဉာဏ်လို့ခေါ်ရနာမအဲ့တော့အဲ့ဒီမှာလဲပဲယုံ narr ကိုသူ့ရဲ့အဟုတ်ဟိုတတ္တတင်ညာကိုပယ်ပြီးမှနော် ယုတ်နံရသာရှိတယ်လို့ဟုတ်တိုင်းမှန်ဆိုတာတိတဲ့အတွက်ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမာကဘုံကဆွဲလန်းနေတဲ့ဒါဟာလူပဲနာပဲပြမပဲပုဂ္ဂိုလ်ပဲတ attva ပဲဆိုရက်ဒီလိုအယူဆ ấy ကအစင်ကြယ်သွားဖြစ်တဲ့တွင်သူ့ကိုဒေတီဝိတ္တုဒီလို့ဒီလိုခေါ်တယ်ပေါ့ခင်ဗျာဆိုရင်ယောဂီပုဂ္ဂိုလ်ကဒါတိသွားပြီကုသိုလ်တွေဘလို့ဖြစ်အောင်အဲလောရမဲအကုသိုလ်တွေမဖြစ်အောင်လည်းဘလို့တောရမဲဆိုရတာနော်ကဲအဲ့တော့အဲ့နေရာမှာဆင်းစလို့ အဲဒါအရဝိပဿနာရ e hey. ှုတဲ yeah, ့အခါမှာတော့ကုသိုလ်ရောအကုသိုလ်ရောအကုန်ရှုရတာပဲကုသိုလ်လက်ဖြစ်တာပဲအကုသိုလ်လက်ဖြစ်မှာပဲဖြစ်လာတဲ့ဟာကိုဖြစ်လာသည်အာလိယဆိုတာယောဂီပုဂ္ဂိုလ်ကခွဲခြားသိကြပြီးရှုထားပြီးဖြစ်တဲ့အတွက်ရှုတတ်ပြီးဖြစ်တဲ့အတွက်အဲရသွားပြီကဲရသွားပြီဆိုရင်အဲ့ဒီမှာနာမရုပ်နဲ့နာမည်ရှိတယ်ပုဂ္ဂိုလ်တတ္တဝါဆိုတာဘာမှမရှိဘူးဆိုတာယောဂီပုဂ္ဂိုလ်ကတည်သွားပြီအဲ့ဒီမှာဦးဇင်းတို့ sabi re ma ro a nyaji upama re ne pya tha de po khwa chan saip pya bi shu de kai ma ke u zin no ho rung ga ro ra tha lu tong na po akhu ga ro ka ka re po no ka re so yin ta ka ran ja ro ka yi ta khu long ko ji ni me so yin u zin no ba la ka lu bae lu dia mye ni ja ti ni ja de po to so la bae ai ma ta khu ji khwa chan saip pya bi shu e phyo ji ba la e engine no bay no ai body no ta ka la ta khu ji ta khu ji khwa chan saip pya bi shu la yan ke ka so la shi ba do ma မရှိတော့ဘူးသို့တော်လည်းပဲအဲ့အရာကိုစနေတကြားအချိုးတကြားတတ်တင်လိုက်တဲ့အခါကျတော့အကုန်လုံးအဲ့တာကိုစူပေါင်းပြီးမှကားလို့တလို့ပေါ်တယ်တို့သူတွေပဲအဲ့ဒီမောင်စင်းတို့ဟိုကုန်းကပြောခဲ့တဲ့ပထုယာဘောတေဇောဝါယောဝဏကနာရတ္တဩဇာဆိုတဲ့ဒီလို၆ပါးသုံးတတ်ခဲ့တဲ့အဲခွဲခြားသိပြပြီးရှုခဲ့တဲ့ယုတ်တရားယုတ်ကလအဲယုတ်မျိုးစားတွေအများကြီးကိုဒီလိုပေါင်းစုလိုက်တဲ့အခါကျတော့ယုတ်ကလတွေတကူဖြစ်လာတယ် အဲယုဂလတ်တွေအများကြီးပေါင်းလိုက်တဲ့အခါကျတော့ဗာရရုပ်ဖြစ်လာ။ဟောကွဋ္ဌာတ္တະတခုဖြစ်လာ။ဥမာဆံပြင်းတို့၊မွှင်းညင်းတို့၊ခြေလက်သေးတို့ဒါတွေဖြစ်လာတာပေါ့။အဲကွဋ္ဌာတ္တະတွေအလုံးကိုချူတ္တဆာအကံကနေပြီးတက်ဆင်းပေးလိုက်တဲ့အခါကျတော့ဘာဖြစ်လာ။အဲလူပဲနှစ်ဖက်ပြင်ပါပဲ။အမျိုးသားပဲအမျိုးသမီးပဲစီတလူဖြစ်လာ။အဲအဲ့ဒီဟာကိုပဲပြည့်စက်တို့လူပဲနှစ်ဖက်ပြင်ပါပဲလို့အုတ်စုအနေနဲ့ဒီလိုခေါ်နေကြတာပေါ့။တိုးတိုးလည်းပဲဒီလိုခွဲခြားစိတ်ကြပြပြီးရှုလိုက်တဲ့အခါကျတော့လူနှစ်ပြင်ပါတ attva ဆိုအခွဲခြားစိတ်ကြလို့ရသေးရဲ့လား။ မရတော့ဘူးခုနအတိုင်းပဲနော်ကားအတိုင်းပဲကားတည်းမဟုတ်ဘူးအိမ်ဆောက်တဲ့အခါမှာလဲအိမ်မဆောက်ခင်တုန်းကဗားလဲသဲတွေအုတ်တွေကြက်လက်မြေတွေအဲကျန်တဲ့ material တွေပေါ့အဲ့ဒါတွေအလုံးတစ်ခုစီတစ်ခုစီရှိအဲ့ဒါတွေကိုဦးဇင်းတို့ပေါင်ကြီးဆောက်လိုက်တဲ့အခါကျတော့အိမ်လို့ခေါ်တွတ်တော့တကယ်တမ်းအဲ့ဟာတွေကိုတစ်ခုစီတစ်ခုစီမဆောက်ဘဲနဲ့ထားမယ်တစ်ခုစီတစ်ခုစီအဲခွဲခြားစိတ်ပြတ်ပြီးကြိလိုက်မယ်ဆိုတော့အိမ်ဆိုရရှာလို့ရတယ်လားမရတော့ဘူးအုတ်တွေပဲသဲတွေပဲ တက်တာတွေပဲတန်ကြောင့်တွေပဲဒီလိုပဲဖြစ်လာတော့เนาะကဲအဲ့ဒီပုံစံအတိုင်းပဲဥဇင်းတို့ဒီလူပဲနှပ်ပဲပြမှာပဲလို့ဒီလိုခေါ်နေတာဟာဒီယုံနာအစုပုံဘယ်။အဲ့တော့ပရမထရှုထောင့်ကကြည့်မယ်ဆိုရင်ဒါဟာလူပဲနှပ်ပဲပြမှာပဲလို့ទីနေတယ်ဆိုရင်ဒါအတိမားတာပေါ့เนาะ။ဒါကြောင့်မို့အဲ့ဒါကိုဥဇင်းတို့ယုတ်ပဲနှံပဲလို့ဟုတ်တိုင်းမှန်ဆိုတာទីအောင်ခွဲခြမ်းစိတ်ဖြာပြီးရှုရတာ။အဲ့ယုတ်တိုင်းယုတ်ပဲနှံပဲလို့ခွဲခြမ်းစိတ်ဖြာပြီးရှုလို့ပရမထဆက်အောင်ရှုနိုင်ပါပြီ။ဆိုရင် အဲ့ဒါရုပ်နာမ်ကိုဟိုတိုင်းမှဆိုတာတည်သွားတဲ့အတွက်သူ့ကိုပြဓာပူတဉဏ်လို့ဒီလိုခေါ်တယ်အဲ့လိုဟိုတိုင်းမှဆို啊အဲတလုံးစီတလုံးစီခွဲခြားဆိပ်ပြပြီးမရှိနိုင်တဲ့အတွက်ဘာဖြစ်သွားရတော့အဲဥစဉ်တို့လူပဲနတ်ပဲမြမပဲအမျိုးသားပဲအမျိုးသမီးပဲအသက်ကောင်လက်ပြကောင်ဝိညာဉ်ကောင်အတ္တကောင်ခဲလို့ဒီလိုစွဲနေတာစွဲနေတဲ့အတွက်အဲ့ဒီအယူအစွဲကြောင့်မဥစဉ်တို့ဝိပဿနာရှုမယ်ဆိုရင်လည်းပဲ မညာပူညာကိုမရနိုင်ဘူးတဲ့တက္ကာအတ္တိထိကိုမပဲနိုင်ဖြစ်နေတာပေါ့သို့သောယောဂီပုဂ္ဂိုလ်ကဒီယုတ်ဉေဏနေကိုစိနေတ္တကြဟုတ်တိုင်းမှန်ဆိုတာခွဲချမ်းစိတ်ကြပြီရှုလိုက်ပါပြီဆိုရင်ခုနကပုဂ္ဂိုလ်တတ္တဝါဆိုတဲ့အယူအစွဲတွေကိုပဲဆော့နိုင်ပြီဖြစ်တဲ့အတွေ့အဲယုတ်ဘယ်နိုင်ပဲလို့ဟုတ်တိုင်းမှန်ဆိုတာတိပြီဖြစ်တဲ့အတွေ့အဲ့ဒီအယူအစွဲကိုပဲဖြစ်သွားတော့ဘယ်ဘယ်ခွာလိုက်တာတက်ကာယဒိဋ္ဌိပေါ့နော်တက္ကာဒိဋ္ဌိကိုဦးဇင်းတို့အဲဒီနေရာမှာကျတော့ဒရင်ကပဟံနဲ့ပဲခွာရလို့ပြောပါပေါ့ အွန <named> ်မတက်္ကာဒိဋ္ဌိကသောတာပန်မဖြစ်သေးဘူးဆိုရင်ပုတ္တုရှင်မှန်တယ်။ညမှာရှိနေအောင်မှာသို့သောဒီလိုနမရူပပြိစေတာညံကိုယောဂီကဘုရားစနစ်တကြအထုတ်လိုက်လို့တကယ်ရသွားပါပြီဆိုရင်ဘာဖြစ်သွားမှာဒီဟာကဦးဇင်းတို့အဲအဲလုံးလုံးတော့မပဲသေးဘူးသောတာပန်ဒီမြညာကုညာမရသေးဘူးဆိုရင်ဒီတက်္ကာယဒိဋ္ဌိကိုလုံးလုံးတော့မပဲသေးဘူးမပဲသေးပေပေဘာရောဖြစ်သွားမှာလဲ အာသူကဟိုပိုဇစ်တစ်တော့ဟုတ်တယ်ဟိုအင်္ဂလိပ်စကားနဲ့ပြောမယ်ဆိုရင်သူတို့ဟိုအဲထားပါတော့အခုဘိုင်ဘိုင်ယက်စ်တို့ဘာလို့တက်စ်လောက်တယ်ဆိုရင်ဟိုမှာဘီဘိုးတို့စီဘိုးတို့စသဖြင့်ဒါကိုတက်စ်လောက်တယ်ဆိုရင်ဘာဘာဘယ်လိုလောက်လို့အဲ့ဒီမှာသူကမရှိဘူးဆိုရင်တော့နက်ဂတစ်လောက်ပြတာပေါ့ရှိတယ်ဆိုရင်ပိုဇစ်တစ်သို့တော်လည်းပဲရှိတော့ရှိရဲ့အဲ့ယောဂါကလူကိုတိတ်ပြီးမှနှိပ်စက်မနေဘူးဆိုရင်ပိုဇစ်တစ်တော့ဟုတ်တယ် ဒါပ <chat> e ေမ e ag uh, uh, ဲ့အတက်ဖြစ်မှာဘူးပေါ့နော်အတက်ဖြစ်မှာဘူးဩသောတော့အဲယောဂါကရှိလဲရှိနေတယ်နှိမ့်လဲနှိမ့်ဆက်လာပြီးစင်ဘာဖြစ်သွားတော့အတက်ဖြစ်သွားတာအဲယောဂီပုဂ္ဂိုလ်ကအဲသက်ကာယဒိဋ္ဌိကတော့တခုတော့ရှိတယ်အဲအပယ်ကူကသူကအတက်မဖြစ်ဘူးဆိုရင်တော့သိပြီးအဆွဲလမ်းမကြီးဘူးဆိုရင်တော့သူကအပယ်ကူမကြနိုင်ဘူးပေါ့သို့သောမက်ညာဘုံညာရဖို့အတွက်တော့သူကအဲတာစီရယ်ပေါ့နော်သူကအဲ အတ္တမ ख्या လောရတာပေါ့ပိုဇိတအနေနဲ့တော့ပုတ္တစဉ်နေအလုံးမှာရှိနေတဲ့တက္ကာယဒိဋ္ဌိဆိုတော့တက္ကာယဒိဋ္ဌိကိုဟိုမှာတန်တော့ကာယောတက္ကာယောဆိုတဲ့အတိုင်းထင်ရှားရှိတဲ့ခန္ဓာ၅ပါးကိုတက္ကာယလို့ခေါ်တာပဲအဲ့ဒီခန္ဓာ၅ပါးကြီးကိုပဲလူပဲနှပ်ပဲပြမာပဲလို့ဆွဲလွှဲနေတဲ့အဆွဲလည်းရှိတော့ရှိတာပေါ့နော်ရှိတော့ရှိတယ်တို့တော်လည်းပဲဒီလိုခွဲခြားစိတ်ပြပြီးရှုလိုက်တယ်ဆိုရင်အဲ့ဒါကတော့အတ္တမဖြစ်တော့ဘူးတိတ်ပြီးမှဆွဲလန်းနေတဲ့ဒါငါဒါပဲငါသမီးပဲ အဲငတ်လည်းပဲငါမရပဲစက်တီပြန်ဒီလိုတိတ်ပြီးမှဆွဲလန်းနေတယ်ဆိုရင်တော့သူကအက်တက်ဖြစ်နေအက်တက်ဖြစ်တဲ့အတွက်ဒါကတော့အပယ်ကိုကြာသွားစေနိုင်အဲ့လိုမဟုတ်ဘဲနဲ့အဲ့လောက်ကြီးမဆွဲလန်းဘဲနဲ့ဒီလိုရုပ်ဖဲနံပဲလို့ဒီလိုခွဲခြားသိပြပြီးရှူလိုက်တယ်နာမရူပပရိစ္စရာညာရသွားပြီဆိုရင်ပုတုဇင်ဖြစ်တော်လည်းပဲသူ့မှာပိုဇစ်တစ်အနေနဲ့ရှိနေတော်လည်းပဲအက်တက်မဖြစ်တော့ဘူးဒါဒရင်ကပဟံနဲ့ပိတ်ခွာသွားပြီအဲ့လိုအက်တက်ဖြစ်မလာတဲ့အတွက်နောက်ဆုံးကြရင်ပါလဲဝိပဿနာဉာဏ်นี่ဒီဟာဟုတ်တိုင်မှဆိုတာတိတဲ့အတွက် ကသနာရှူပွားသုံးသတ်လိုက်မယ်ဆိုရင်နောက်ဆုံးမှာဘာဖြစ်သွားမလဲ။အော်မေညာပူညာရသွားမယ်။တောတပ္ပတိမေညာပူညာရတယ်ဆိုကြပါစို့။ရသွားပြီဆိုတော့ ਨੇ ဒီဘုတ်ကကအရာအဲပိုစစ်တက်ကလည်းဒီမှာနက်ဂက်တစ်ဖြစ်သွားတယ်ဗျာ။တက်ကာယဒိဋ္ဌိနက်ဂက်တစ်ဖြစ်သွားတယ်။ဘုရားရှင်ပုံပုံတိုင်းမှာတော့တက်ကာယဒိဋ္ဌိဒီခဏအမှန်အနေနဲ့တော့ခဏ၅ပါးပဲရှိတယ်။လူနဲ့ပြင်ပါလို့မရှိဘူး။ဒါဆိုဒီခဏ၅ပါးကိုပဲလူပဲနှပ်ပဲပြင်ပါပဲအသတိချင်းဆွဲလန်းနေတာ။ usual လာနာမှုပြင်တာဆွဲလာနေတာဒါဒီတော့กว่าမှာပေါ့เนาะကဲအဲ့အရာကြောင့်မို့အဲ့လိုလူပဲน่ะပဲပြမှာပဲလို့ဒီလိုထင်နေတဲ့တက်ကာယဒိဋ္ဌိကိုယောဂီပုဂ္ဂိုလ်ကညံ့ရရသွားပြီဆိုရင်ဒင်ကဗဟန်နဲ့ပဲခွာနိုင်ပြီပြီးတော့ဥပဒနာရှုပါသုံးသတ်လိုက်အရိယမညံဘုညံတိရသွားနိုင်တယ်သောတာပတိမညံဘုညံရပြီဆိုရင်တော့ပဲဖြစ်တော့မလဲကဲတက်ကာယဒိဋ္ဌိ negative ဖြစ်သွားပြီအဲ့တက်ကာယဒိဋ္ဌိကနိဗ္ဗာန်ကိုရဖို့အတွက်တော့သူကတားဆီးတယ် ตลอด level หลุเวณเพชิญมาเวလို့ตินิยมเนี่ยเปယ်จ่าတော့မလားဆိုတော့ဒီလိုတော့မဟုတ်ဘူးအဲ့တော့ तू อ่ะပြောကျင်တာတက်ကတက်ကလို့ခေါ်တဲ့衲ယောနိဗ္ဗာန်ကိုတော့ तू အဲ့衲ယောအနတ်ပြီးတော့လူပြီးတော့衲ပြီးတော့ပြမပြီးတော့ဒါတွေတော့ तू မတားဘူးပေါ့เนาะကျန်တဲ့ကုတူတွေလောက်မယ်ဆိုရင်တော့ရနိုင်တယ်ตลอดဒီหาကยกဖဲหนံเวလို့ဟုတ်တိုင်းမှန်ဆိုတာမတိပဲเนี่ยလူเวณဖဲပြမเวပုဂ္ဂိုလ်เวတ ত্ত্ব เวအတ္တကောင်လိပ်ပြာကောင်ဝิญญဉ်ကောင်อัตตကောင်မဲလို့ဒီလိုติနေมั้ยဆိုရင်တော့ ตัวนิพพานอยากผู้ด้วยတော့อดาศีဖြစ်တယ်အဲ့ဒါလေတော့မှတ်တာဟောတက်ကမက်ကပါเนาะတက်ကလို့ခေါ်တယ်လူယွတ်နှပ်ပြီးကိုမတားစီးဘူးတက်ကဒိဋ္ဌိကတူတော့မက်ကလို့ခေါ်တယ်မက်ညာဖွညာนิพพานอยากผู้အတွက်တော့ तू อ่ะတားစီးဖြစ်တယ်ဒါကြောင့်အဲ့ဒီတက်ကဒိဋ္ဌိကိုเบယ်နိုင်ผู้အတွက်ဒီလိုนามရူပါပြည့်စုံညာကိုအရင်ရအောင်အားထုတ်ရတယ်ဟုတ်ပြီเนาะကဲယောဂီပုဂ္ဂိုလ်တွေဒီယုတ်ဉာဏ်တွေကိုခုနအတိုင်ခွဲခြားသိဖြာပြီးမှာ ယုံပုဂ္ဂိုလ်တ attva လုနဗျမဟာဟွေမရှိယုံຫນာမြာတာရှိ၏လို့အဲ့လိုရှုနေမိဆိုရင်ကဲတထိုင်လုံးရှုနေတထိုင်လုံးကယုံနဲ့နာမဲ့မြင်နေတာပုဂ္ဂိုလ်တ attva လုနပြင်မာလို့မမြင်တော့ဘူးအဲ့အချိန်မှာဩຈန်နဲ့မရှုတဲ့အချိန်ကြရင်တော့ဒါမြင်နေရပေါ့ဒါဒဂမာကြီးဥကြီးချိန်ပဲဒါတော့ဒဂမာကြီးပဲစသည်ပြင်ပြောရတာပေါ့ဦးဇင်းတို့လည်းပြောရတာပဲဟုတ်လားဘာသူမဆိုပြောရမှာပဲညက်စွာဘုရားကိုတိုင်းကိုမဟုတ်လားရှင်တိုက်ဘုဒရာရာဟုလာတို့အာနန္ဒာတို့ဒီလိုပဲခေါ်ရတာပဲအဲသို့တော်လည်းပဲအဲ တကယ်လို့မြတ်အရိယမဂ်ညာ पु ညာနိဗ္ဗာန်ရသွားပြီဆိုရင်ဒီပုဂ္ဂိုလ်ကပရမတ္ထအာယုံကိုယံကိဉ္စီတမှုရိယဓမ္မတ္တဗတ္တနိရောဓဓမ္မံဆိုပြီးမှဒီယုတ် nant ဓမ္မတန်ခါရတရားတွေကိုအလုံးကိုခြုံပြီးမှဟောဖြစ်ခြင်းသဘောရှိတဲ့တန်ခါရတရားမှန်တယ်မဟုတ်ပါဖြစ်ခြင်းသဘောရှိတယ်။အကုန်ခြုံပြီးရှုမယ်ဆိုရင်သူကသူ့ရဲ့ဉာဏ်နဲ့မှာပရမတ္ထအာယုံကလောလောလေးနဲ့ထင်လာတယ်။ပြီးတော့မိမိကအရိယမဂ်ညာ पु ညာနိဗ္ဗာန်ထိရထားပါပြီဆိုရင်ကဲမိမိရရှိထားတဲ့ဖလဒဓမ္မဘက်ကိုလည်းလောလောလေးနဲ့သူက permago aeu u ubira ka chai upatana shu lai yin mimi ya chi thare arya miennya phunya phunya bo no flat dhamma bag ko le win da lo ya nai ne ka ae chain chae yauk le ma chi daw na le ma chi daw khu di niyam ma le be ujen no yauk de nan ne ya khwae chan saip ya bi shu lai da khwae chan saip ya bi shu lai bi su yin di yauk de ya nan ne ye taba wa le phet pi lin phet twa da de a man ba ma chi daw nau so toun nya pyan phet twa da be to do tua အကျောင်းတရားတွေမကုန်သေးတဲ့မြန်မာဒါတွေကထက်ကထက်ကဖြစ်နေတဲ့အတွက်အဲထက်ကထက်ကဖြစ်နေတဲ့အတွက်သူကတော့ပြန်ဥနာဖြစ်မှာပဲဒီရုပ်ည်တန်တွေอ่ะเนาะအနုတ်ပါရဏိရောဓမဟုတ်တိဘူးပေါ့ဖြစ်ပြီးရင် completely despair completely cessation တော့မဟုတ်တိဘူးဘာပြင်မလဲဟောဖြစ်ပြီးရင်သူကအကျောင်းရှိရင်ပြန်ပြန်ယူมาပြက်ပြီးရင်အကျောင်းရှိရင်ပြန်ပြီးဖြစ်มาပဲဒါကြောင့်ဥပ္ပါဒဏိရောဓဒီသဘောကြီးရှိရပေါ့เนาะ Okay ဒါဆိုရင်ယောဂီပုဂ္ဂိုလ်ကဒီလိုယုတ်နန္တဘောကိုခွဲခြားသိပြပြီးရှုပွားသုံးသပ်နိုင်ပါပြီဆိုရင်ကဲနာမရူပပရိစ္ဆေဌဉဏ်ရပြီပြီးတော့ကုထူတွေအကုထူတွေကိုလည်းပဲအဲဒီမှာတုတ်တန်တစ်ခုမှဟောထားတာဟုတ်လားအဲဘောရာမဘိခူေ၊ေဝမနုဿဘောရတ္တာဘောတမှုဋ္ဌိတာတဲ့ဒါတော်အားရဲ့သဘောကနော်ပါလေ လူတွေနတ်တွေပို့လေဘဝရတာဘဝကိုသူတို့ကမှက်မောကြတယ်တွေ့တာကြတယ်အဲဒါကြောင့်မို့သူကဒီဘဝနိရောဓလို့ခေါ်တဲ့ဒီဘဝတွေချုပ်ငိ့ဖို့အတွက်ယုံနာတွေချုပ်ငိ့ဖို့အတွက်မြတ်စွာဘုရားတရားဟောလိုက်ပြီးဆိုရင်စိတ်တန်နတ်ပက်ခံတဲ့ဒီနတ်ပတိတတိစိတ်ကတိတ်ပြီးမှတွင်စားခြင်းဘူးဟုတ်လားမတိပတိတတိတိတ်ပြီးမှစိတ်နှထားရတာတိတ်ပြီးမှစိတ်တွင်စားခြင်းအဲအဲဒါကြောင့်ဘယ်ဟုတ်တယ်မလားဦးဇင်းတို့ရုပ်ចောင်းနာမ်ចောင်းတွေဟောနေတော့ဘာဖြစ်သွားရုံ ဖြီးဖြီးနဲ့ပြောက်သွားမှာပေါ့ဟုတ်လားအကြည့်ရှိနေလို့ပဲចាំမယ်ထင်တယ်နောက်ဆုံးအဲ့ဒါလေးကြီးရှိတယ်ပေါ့နော်။သူကသိစိတ်ဝင်လာဘူးနာတိမုတ်ဆက်တီအင်းဟွန်ကောပိက္ခ်အောလီယန်တီ။အဲ့တော့ဒီဘုရားကမှသူတို့ကတွေ့တာတဲ့အတွက်နိဗ္ဗာန်ရဲ့သဘောဆိုဒီยุคတင်နဲ့နေလုံးချုပ်ငိမ့်သွားတာဒီยุคတင်နဲ့ကိုသူတို့ကဒုက္ခလုံးမမြင်သေးသမျှကာလပတ်လုံးဒီยุคတင်နဲ့ကိုတွေ့တာနေမှာပဲလေ တဝတာနေတဲ့အတွက်ဒီယုတ်ဒီနန်ဒီချုပ်နှိမ့်တဲ့နေရာရောက်အောင်ဒီဒီယုတ်ဒီနန်ဒီတို့လုံးစီတို့လုံးစီခွဲခြင်းစိတ်ပြပြပြီးရှိရပါတယ်ဆိုရင်နောက်ဆုံးယုတ်ဒီနန်ဒီမရှိဘဲနဲ့တုံ့ညဖြစ်သွားပါတယ်ဆိုရင်တို့သိစိတ်ဝင်လာရောဝင်စားရင်ဘာဖြစ်မလဲဒီကိလေသာဝင်ပဲခွာနိုင်ဘူးမပေးခွာနိုင်ရင်ဒီယုတ်ဒီဒီနန်ဒီဒီခန္ဓာဒီပြန်ရမှာပေါ့ပြရရင်ဘာဖြစ်မလဲဟောဒီယုတ်ဒီနန်ဒီခန္ဓာအဲ့ဒါဒုက္ခပဲဒုက္ခလို့မတိသေးသမ ्या တော့တလိုပဲဖြစ်နေမှာနော်အဲ့လိုဆွဲနေပြီဆိုရင်နောက်ဆုံးဘာဖြစ်မလို့ဟောတို့အဲ့အသက်ကောင်လိမ်မြင်း เออเล็กกาวุญญิงก์กองอัตตะกองทาวระพะยะทาวระพะยะพั่นเซนเน่สาดิเวนทาดิผิดกวนน่ะบ่เอออะเนี่ยตรุบวออีมาห่ะล่ะเออดีอ่ะณีบีเตซวเตซวบีเอเมเตดทาวระเมเยดก้องเกนปูมายเอสัญจาคัญจาอะโรเมซื่อโรเมเตยะรออูซื่อโรตรุฮ้องเนี่ยบ่เนาะตรุยุคเนี่ยนานเนี่ยเอออะเนี่ยนบีโรเปมบีโรตะเก้ตะตันอะชียีดิตรุเปลยเดปูงอะยะซื่อเนาะดาบาเวเนาะ นบีภูมิมาภูมิมาဟုတ်ပါတယ်လူပြည်နဲ比比东东့ရှင်မယ်ဆိုရင်သူတို့အဲစွန့်ဉာဏ်စံတာတွေအရတော့ပြောစရာမလိုဘူးပေါ့နတ်ကြီးဆိုတော့ကမ္မကုံခံစားဖို့အတွက်တက်တက်ပြနေနေရပဲသို့တော့ညာနေတော့ထက်မြက်တယ်တန်ဝီကရစရာနေတဲ့အတွက်အဲကမ္မကုံနေနဲ့ပျော်ပြီးတောင်တောင်အတုထားတဲ့တရားတော့ပျောက်သွားမှာလာအဲနတ်ကြီးယောက်သွားရင်ဟုတ်လားအဲအကြောင်းဒီဘွာရဲနဲ့ တကယ်လို့မြားနတ်ပြီးတွားကျင်တပတ်ဆိုရင်မတားလို့ပါဘူးတိုးတော့အနေဆုံးတော့တောတပန်တော့ပြောင်းအတူတိုင်တော့မကောင်းတတ်တဲ့အကြီးကြီးလေအေးကောင်းတယ်အဲ့အဲ့ကျမှတွားကျင်သွားကြဟုတ်လားပြောချင်မလို့တကယ်ကြီးတွေကဟုတ်လားညာကြီးတွေကအဲတောက်လျှောက်ဒီဥစဉ်တို့ထားပါတော့ဒီဇန်တရားတွေပါနေဆိုရင်တော့မြမပြီရောက်ပါဘူးမြမပြီရောက်ရင်တော့အဖိုးကြီးလည်းမရှိအဖွားကြီးလည်းမရှိဆိုတော့နည်းနည်းတော့အခုအနေနဲ့စိတ်ကပါလဲကာမစိတ်နဲ့တွေးတဲ့အခါကျတော့ဘာဖြစ်မှာလို့ แต่ไอ้ส่ําเหมือนสาบูบ่คุณน่ะบอกได้ตอนไสตันนะปะขันตินะปะติระตินะตันเตตินาติมุสติสติสารีมาเดี๋ยวนี้สอบะยะปริยาดิอะอายีเนี่ยต้องดาละหุล่ะเอปริยาดิอะอายีเนี่ยต้องมีมาพอดานะตะชู่จารอแลอะโหมอกูตะชู่จารอดิบวากโหตรุเสร็จสุจจาเดบวากดุกข์ดิมีนเนี่ยกาจาเสร็จสุจจาตะสออะยันอัตตากายัตตะไปดาอุกเสสติอุนะตตินะโหติปรหมรณะ နာဟတိပရမရဏဒီလိုယူလာလရှိတည်ရုပ်တွေနန်နေဟိုသူတို့ဒုက္ခတွေတော့မြင်တော့မြင်တယ်ပြီးတဲ့အခါကြာရင်ဒီခန္ဓာကိုဟာတည်ပြီရင်ဟောလာခေါင်းရုပ်ဘက်မှာပက္ခနဲ့ခေါင်းနဲ့ဈာထဲမှာပဲလူဆိုတာရှိတယ်ခေါင်းရုပ်ဘက်မှာမရှိတော့ဘူးတည်သွားရင်ပြီးပြီနောက်ဘက်ဆိုတော့မရှိတော့ဘူးဆိုတော့အိုင်ဒီယာဒါကတော့အုတ်စေတထိအယူဘောเนาะဒါအဲ့လက်မရှိခုလားရှိတာဗောအဲ့တော့နောက်ဘက်ဆိုတော့မရှိဘူးဒီဘက်ဒီကိုဆန်ပဲခြား လောက်ချင်တာလောက်စီလောက်ကြတာပဲလေတัจကြဖြတ်ကြဒီဘဝခံစားရရင်ဘယ်သူမှမကြည့်နဲ့ကိုယ့်ဟာနှကိုယ်ကြည့်ဆိုတာမျိုးတွေအဲ့အိုင်ဒီယာတွေဖြစ်နေဟာဟိုတစ်တစ်ဖက်ကတော့ဗာလဲအာအနာဂတ်ကိုဖြူချအောင်ကြည့်ရပေါ့နောက်ကကောင်းဖို့အတွက်အဲ God ကိုယုံကြည်လိုက် तू အကောင်လုံး safe လောက်သွားနိုင်မယ် तू အကောင်လုံး manage လောက်သွားနိုင်မယ်တို့လိုယုံကြည်ကြရပေါ့အဲအဲ့ဒီဟာတွေอ่ะ around view တွေအဲ့ဒီ around view တွေကိုယ်အဲ ပေးခွာနိုင်ဖို့အတွက်စင်ကြဲသွားဖို့အတွက်ဒေတိဝတ္တ í ဖြစ်ဖို့အတွက်မလိုရတော့ဘူးပြစုံတို့ဒီမှာရုတ်တင်မှနန်မျိုးဟုတ်တိုင်းမှဆိုတော့ခွဲချမ်းစေကြပြီးပြအောင်လိုရတာအဲ့လိုတည်သွားပြီဆိုရင်ကဲဗာလဲအီတာဘေခွေဘေခုဘူတန်ဘူဒတော်ပတ္တတိအကထင်သဘေခွေဆေခုမန်တော်ပတ္တန်တိမျက်စိအမြင်ရှိတဲ့ပုဂ္ဂိုလ်ညာအမြင်ရှိတဲ့ပုဂ္ဂိုလ်တွေကဘလို့ကြည့်ကြတယ်လဲဆိုရင် ဗူတန်ဗူတာတော့ပ ద్ధ တိတဲ့ခန္ဓာ၅ပါးထင်ရှားရှိတဲ့ခန္ဓာ၅ပါးကိုထင်ရှားရှိတဲ့ခန္ဓာ၅ပါးလို့ဒီလိုသိအောင်ရှင်းရပေါ့စနေတက်ကြဗူတန်ဗူတာတော့ဒိဋ္ဌောဗူတ္တသာနေပိရာယဝိရာဂာယာនិရောဓာယပဋိပန္နောဟောတိတဲ့အဲတော့ယုတ်ဏံဒါယုတ်ဏံမြတ်တာရှိတဲ့ခန္ဓာ၅ပါးမြတ်တာရှိတဲ့ပုဂ္ဂိုလ်တတ်တွာလူမက်ပြန်မှာဆိုတာတကယ်မရှိဘူးလို့ဒါလိုသိပြီဆိုရင်အဲဒီထင်ရှားရှိတဲ့ခန္ဓာ၅ပါးကိုဘာလဲငီးငွေအောင်ဥစဉ်တို့ဝိပဒနာရှုပါသုံးတက်ရတယ် အာဝိရာကာယတွေ့တမ်းမှုရှိအောင်ဏိရောတာယဒီယုတ်တင်န်နေချုံနေအောင်ပြီးတော့ယုတ်တင်န်နေကိုတွေ့တာနေတဲ့အတွေ့တာတွေချုံနေအောင်ဇင်တို့အနေစာဒုက္ခဏတာဆိုပြီးမှဟုတ်တိုင်းမှန်စွာတိအောင်ရှုရတာဝိပဒနာရှုရတာအဲအဲ့ဒီပုံကိုယ်တွေကစကုမန္တညာမျက်စိအမြင်ရှိတဲ့ပုံကိုယ်တွေလို့ဒီလိုခေါ်တယ်။ဟုတ်ပြီနော်။ကဲအဲ့ဒီပုံကိုယ်တွေကလောက်ဆိုရင်ဇင်တို့ အဲ့တော့ယုတ်ယုတ်ကြီးပဲတက်တက် level မဖြစ်နိုင်ဘူးနန်နဲ့အဲတွဲပြီးမှဖြစ်ရတယ်ပေါ့ဒီဟိုပါမှဆိုတော့ပဉ္စဝက္ကရဘုံမှဆိုရင်နန်နဲ့ယုတ်ကတော့ပြောရော်နန်ကိုအာနန်တရားကလည်းယုတ်ကိုအာယုံယူပြီးမှယုတ်ကိုမှုပြီးမှဖြစ်ရတယ်တိုးတော်လည်းပဲအဲနန်မရှိရင်လည်းယုတ်ကြီးတက်တက်ကလည်းပဲတွွာတာလာတာစတာပြုတာဒါတွေကမဖြစ်နိုင်ဘူးဒါဆိုရင်ယောဂီပုဂ္ဂိုလ်ဒီနေရာမှာဣရိယာပုလေးပါလုံးမှာယုတ်နဲ့နန်ကိုအာ ကနအတိုင်းတခုစီတခုစီລະပရမတ်ဆက်အောင်ခွဲကြံစိပ်ပြပြီးရှုဘွား၃တတ်နိုင်ပြီဆိုရင်ကိုတော့ငါဥမဒီဘွားမဟုတ်တော့ဟိုဘွားတွေက၃တတ်ခဲ့ပြီပါပြီဆိုရင်တော့လည်းပဲဒီဘွားမှာအဲ့ရုပ်နာကိုဉာဏ်နဲ့မြင်အောင်ကြည်ပြီးရှုမယ်ဆိုရင်ရှုဘွား၃တတ်နိုင်လောက်တဲ့သဘောတော့ရှိကြပါတယ်ဒါပေမဲ့လူတိုင်းတော့မဟုတ်ဘူးပေါ့เนาะအဲ့တော့ခဏအတိုင်းပဲသွားပေါ့ကေသန်တော်ဝကေသာမီတီပါဇာနာတီအဲ့မှာဣရိယပုတ်တီမှာယောဂီပုဂ္ဂိုလ်တွေဒီတိုင်းရှုလို့ရပြီလေသွားရင်သွားရလို့သိပါဆိုရင် သွားတဲ့ညမှာဦးဇင်းတို့ရုပ်ပိုင်းမှာရှုခဲ့တဲ့လုံကပါလဲအဲတေရတ်တဲ့ယုတ်တရားနဲ့အသေးဆောင်ခိုင်းတဲ့ယုတ်တရားတွေကိုအာယိပီမှရှုခဲ့တာဒီမှာလည်းပဲအိရိယာပုတ်ယောဂီပုဂ္ဂိုလ်ရှုတော့မယ်ဆိုရင်ကဲအဲ့ဒီယုတ်တရားတွေကိုပရမတ်တည်းဆိုင်အောင်ဉာဏ်နဲ့အမြင်မြအောင်ကြည့်ပေါ့ကဲအဲ့ဒီမှာရှုပုံရှုနေလေဦးဇင်းအမျက်များပြောမယ်ဆိုရင်ပုံမှာဈဉာဥတညမှာယောဂီပုဂ္ဂိုလ်ကရက်လိုက်ရက်ပြီးရင်မိမိရရှိထားတဲ့တမားရီကိုထူတော့ တကယ်လို့သုတ်တော်ပြัฒနာယာနိကပုဂ္ဂိုလ်ဖြစ်မယ်ဆိုရင်လည်းဋ္ဌကံမထိုင်ရှုလိုက်ပေါ့။ရှုပြီးလို့ကလဟုံနေဖြစ်လို့ရုပ္ပရမဆိုင်အောင်ယောဂီပုဂ္ဂိုလ်ဉာဏ်နဲ့မြင်အောင်ကြည်နိုင်ပြီ။ဆိုရင်ထ ర్య ဝတ္ထုကိုသိမ့်စီတာနှလုံးအိမ်ကိုနှံ့မြောင်ကြည်။ကြည်ပြီးတဲ့အခါကျရင်ဘာဖြစ်မလဲ။အဲ၊တွားကျင်တဲ့စိတ်ကလေးတစ်ခုကိစ္ဆန်တော်ဝကိစ္ဆန်မီတီပဇာနာတီတွားကျင်တဲ့စိတ်လေးဖြစ်လာပြီရှင်။အဲယောဂီပုဂ္ဂိုလ်အရှိကိုရွှေ့လိုက်တယ်၊တွားလိုက်ပြီ။အဲ့ဒီမှာညုံနေတဲ့ကုလုံးဖြစ်သွားပြီ။ခုနခွဲချမ်းဆိပ်ပြပြီးပြီ။တွားကျင်တဲ့စိတ်က တွောကျင်တဲ့စိတ်ကတော့ဗာလဲနံတရားပေါ့အဲ့ပြီးတော့ဒီတွောလိုက်တဲ့အမှုရာမှာဖြစ်သွားတဲ့ယုတ်တရားတော့ဦးဇင်းတို့ယုတ်ပိုင်းမှာပြောခဲ့တဲ့တေသောင်တတ်တဲ့ယုတ်တရားနဲ့အတေသောင်ခိုင်းတဲ့ယုတ်တရားတွေပေါ့ချုပ်ပြီးမှရှုလိုက်မယ်ဆင်နော်တေသောင်တတ်တဲ့ယုတ်တရားဆိုတာကာယအာကာယဝဉျត្តិနဝကကလတ်နဲ့ကာယဝဉျត្តិလူတတိဒရသက်ကကလတ်တွေပေါ့အတေသောင်ခိုင်းတဲ့ယုတ်တရားဆိုတာကမဇစေတဇဥဒုဇအာရဇယုတ်ကလတ်တွေပေါ့ အဲ့ဒီန so, so ှစ so ်ခုလုံးခန္ဓာကတခုလုံးကိုအလုံးခြုံလိုက်မယ်ဆိုရင်ဒီနှစ်မျိုးနှစ်စားရှိတယ်ပေါ့အဲ့တော့ယောဂီပုဂ္ဂိုလ်ကသွားကျင်တဲ့စိတ်လေးကိုလှမ်းပြီးအာယုံလိုက်သွားကျင်တဲ့စိတ်ကသွားကျင်တဲ့စိတ်နဲ့စေတသိက်ကနန္တရားသွားတဲ့အမှုရာမှာဖြစ်သွားတဲ့ခုနာရုပ်တရားတွေကရုပ်တရားဒီလိုရှိလိုက်အဲ့ဒါဆိုရင်သွားပြီးဆိုရင်လည်းပဲခန္ဓာ၅ပါးအဲ့တော့ပြောချင်တာကသွားကျင်တဲ့စိတ်နဲ့ဖြစ်တဲ့နန္တရားမှာ အဲဒါပါတော့ကုသစိတ်တွေပဲတွားကြည့်တော့ဒီနားမှာတေချာအယဉ်ယူပြီးမှရှုနေတာဖြစ်တဲ့အတွက်ရုပ်တီကိုတေချာသတိထားပြီးရှုနေတာဖြစ်တဲ့ကုသစိတ်ဖြစ်မယ်အဲ့ဒီကုသစိတ်ကနေပြီးမှကုသစိတ်နဲ့ရှင်တော်ယူဖြစ်တဲ့ဆီတဲ့30နဲ့3လုံရှိမယ်အလုံး34အဲဒါမှာဝေဒနာကဝေဒနယ်ခန္ဓာတင်ညာတင်ညာခန္ဓာဉာဏ်နဲ့ဆီတဲ့တိတ်တေကတင်္ခါရဲခန္ဓာတွားလို့တဲ့စိတ်အတိစိတ်ကဝိညာဉ်နယ်ခန္ဓာအလုံးပေါင်းလိုက်နံခန္ဓာ၄ပါးဟောခုနအပြောကြတဲ့ရုပ်တေကရုပ် ရူပခန္ဓာကဲအာလုံးပေါင်းလိုက်ရင်တွားတဲ့အခါမှာလည်းပဲခန္ဓာ၅ပါးဖြစ်နေတာပဲဟုတ်ဘူးလားအဲတော့ထိတော့啊ထိတော့မိတိပါဇနာကိစ္စံတော့啊ကိစ္စံမိတိပါဇနာတိဟောတွားရင်လည်းပဲခန္ဓာ၅ပါးဖြစ်နေတယ်ပြီးတော့ယင်ရင်လည်းပဲခန္ဓာ၅ပါးဖြစ်နေတယ်ယောဂီပုဂ္ဂိုလ်ကထိုင်နေတဲ့အခါမှာလည်းပဲဒီခန္ဓာ၅ပါးဖြစ်နေတယ်သုံမုတ်ယုံနာ၅ပါးဖြစ်နေတယ်ဟုတ်ပြီနော်ပြီးတော့ယောဂီပုဂ္ဂိုလ်ကလျောင်းနေတဲ့အခါမှာလည်းပဲယုံနာ၅ပါးခန္ဓာ၅ပါးပဲဖြစ်နေတယ်ယောဂီပုဂ္ဂိုလ်ကအဲ့လိုပရမတ်ထဉာဏ်မြင်ဆိုင်အောင် အဲ့တော့သွားတဲ့ဣရိယာပုတ်ကျန်တဲ့ဣရိယာပုတ်လေးပတ်လုံးမှာရှုပြီးတော့အဲ့ဒါကိုဣရိယာပဋ္ဌာပတ်ပါလို့ဒီညမှာခေါ်တယ်ဗော။ယုံနာ9ပတ်လုံးပြီးသွားရင်အဲ့လိုရှုရတယ်။ယုတ်ပိုင်းပြီးတဲ့အခါတော့ယုတ်တက်တက်ကိုပဲရှုပေါ့။ယုံနာ9ပတ်လုံးပြီးသွားပြီဆိုရင်ခန္ဓာ5ပါးယုံနာ9ပါးစုံသွားပြီဖြစ်တဲ့အတွက်သွားတဲ့ဣရိယာပုတ်မှာလည်းယောဂီပုဂ္ဂိုလ်ဟာရှုထပ်သွားပြီ။ဟောဒါကတော့ဥစ္စင်တို့ရရသွားပြီနော်။ဒီဟာ share တော့ရရသွားပြီပြီးသွားပြီ။ Okay အဲ့ဒါဆိုရင်ဣရိယာပုတ်ပဋ္ဌာရှုခဲနောက် တတိတမဇညာရ sí, ွ 1970, like ှ Kid ေကမှ Lock ာအဘိကံတိပဋိကံတိတမဇာနာကာရဟောဒီရှေ့တိုးတဲ့အက္ခါနောက်ဆုတ်တဲ့အက္ခါပြီးတော့ဘေးဝဆောင်းခဲ့ကြည့်တဲ့အက္ခါအဲဟောလာတူယူကြည့်တဲ့အက္ခါဘေးဝဆောင်းခဲ့ကြည့်တဲ့အက္ခါပြီးတော့တမိန်စီတွေပတ္တာတွေ꽌တဲ့ဆက်တဲ့အက္ခါဟောလာကဲနောက်ဆုံးတော့စားရင်တောက်ရင်ပြီးတော့အဲရေချိုးရင်အဲအိမ်သာတွေ bari သုံးတဲ့အက္ခါစသည်ခင်ပေါ့အဲ့ဒီအခါတိုင်းမှာလည်းပဲအသေးစိတ်ယောဂီပုဂ္ဂိုလ်ကဒီယုတ်နနှစ်ပါးခန္ဓာ၅ပါးရဲ့ ဒဘောပရမထဆိုင်အောင်ဉာဏ်နဲ့မြင်အောင်ကြည့်ပြီးမှရှုပွားသုံးသပ်ပြတော့ဒါရှုပွားသုံးသပ်တတ်ပြီပေါ့เนาะဒါဏမရူပပြိစေဉာဏ်ရုပ်နဲ့နာမဲရှိတယ်ဆိုတော့ယောဂီပုဂ္ဂိုလ်ကခွဲခြားသိပြန်တွားပြီအဲဒီနေရာမှာဟုတ်လားတွားခြင်းနာကနာမ်တွားတဲ့ဟန်ကယုတ်သူမဟုတ်ငါမဟုတ်တွားတာနာမ်နဲ့ယုတ်ပရမထဆတ်ဆိုင်အောင်တော့မြင်အောင်ကြည့်ရမှာเนาะအဲဒါခုနကလို့ပုဂ္ဂိုလ်ပဲတ attva ပဲအဲ့လောက်နေရက်လို့တော့မရဘူးအဲ့လိုရှုနိုင်ဖို့ဆိုတော့လာခုနကလို့စနစ်တကျခွဲခြားသိပြန်ရှုတတ်ခဲ့ရတယ်ပေါ့ ကဲအဲ့ဒါဆိုရင်ယောဂီပုဂ္ဂိုလ်ရပြီစာစကျင်နာကနန်းစားတဲ့ဟန်ခာယုတ်သူမဟုတ်ငါမဟုတ်စာရာနန်းနဲ့ယုတ်စသဖြင့်ဒီလိုပြောပြီးဒီလိုရှုပြီးဆိုရင်ရပြီဒီနေရာမှာเนาะတို့တော့ပရမတ်ထဆိုက်အောင်တော့ယောဂီပုဂ္ဂိုလ်ကဉာဏ်မြင်ဆိုက်အောင်တော့ရှုတတ်ရတယ်ကဲအဲ့လိုရှုပွားသုံးတက်ပြီးဆိုရင်ကဲယောဂီပုဂ္ဂိုလ်ကရပြီပေါ့အဲ့ဒီနေရာမှာလဲပဲကုသိုလ်တွေအဖြစ်များအောင်နာယောဂီပုဂ္ဂိုလ်ကလောက်ကြတော့เนาะကုသိုလ်အဖြစ်များအောင်ဆိုရင်ဦးဇင်းတို့ဥ ਜੀ တခိုင်းဥ ਜੀ စေနောက်နောက်မှဆက်မလား နန်တရ <are> so ားနန်ကမ္မဋ္ဌာန်တော့ကြာသွားပြီတင်တင်ပါဗျာအမကတော့နန်ကဒီလောက်စနေပြီးတော့ပြီးပြီသူဆိုတော့တုတ်တန်လေးပဲလေနဲနဲဟောလောက်ချင်သေးတယ်ဆိုတော့လည်းရတာပေါ့နော်တင်ပါဗျာကဲအဲဒါဆိုဒီကအခုကဒင်နိုင်လောက်ဖြစ်သွားပြီဖြစ်တယ်ဥစဉ်တို့ဒီနေ့နန်ကမ္မဋ္ဌာန်ပိုင်းကိုကဲနန်ကမ္မဋ္ဌာန်ပိုင်းယုတ်ကိုတက်တက်ရှိပွားသုံးတက်စင်းဆိုရဲဥစဉ်တို့ယုတ်ကမ္မဋ္ဌာန်ပိုင်းနန်ကိုတက်တက်ရှိပွားသုံးတက်စင်းဆိုရဲနန်ကမ္မဋ္ဌာန်ပိုင်းပြီးပြီအဲတော့ နံကမ္မထာပိုင်းပြီးတဲ့အခါကျယုံနာနှဘကိုခွဲချမ်းစိတ်ကြရရှိပေါ်ခြင်းဆိုတဲ့ရူပရူပပရိကပြီးတော့ပုပ်ကိုတတ္တဝလူ납ဗျမဝူယိမရှိယုံနာမြတာရှိအီလို့ပဉ္စမတ္တချင်းဆိုတဲ့နမရူပဝေါထနာလဲပြီးသွားပြီးပြီးသွားရင်ဥစင်းတို့ et asatta va kaaya kaaya nuppatti viharati veida va kaaya kaaya nuppatti viharati ဆိုတဲ့အတိုင်းဒါဗေဒရှုပုံကလည်းပဲထို့အတူပဲဆိုတော့ asatta ကိုယောဂီပုဂ္ဂိုလ်က အဲတဝကတမတနာစာရခေ悔悔 m, ms, cs, ါ်တာပေ si ါ <Gentle confer dles> huh? How, uh, ့တဝကရိရှုရမှာအစ္ဆဒ္ဓမာရှိတဲ့ယုံနာနေအကုန်လုံးကိုရှုပွားသုံးသပ်ဆိုတော့ဗေဟိတ္တကြတော့သူကသူကဗေဒဘာဝတာမင်ညတော်သူကဗေဟိတ္တအနေနဲ့တာမင်ညအပြင်ပေါင်းစုခြုံငုံပြီးမှရှုရတာဒီပုဂ္ဂိုလ်ရဲ့ရုပ်ပဲဒီပုဂ္ဂိုလ်ရဲ့နိုင်မဲ့ဒီလိုမျိုးပဲနဲ့အစ္ဆဒ္ဓမာရှိသလိုဗေဟိတ္တတဲ့ပုဂ္ဂိုလ်တွေမှာလည်းဒီတိုင်းပဲဆိုပြီးမှခြုံငုံပြီးရှုရတယ်နော်ခဲယုံနာအဲဒါသူတို့သူတို့ရဲ့စိတ်ကိုကမဖတ်နိုင်ဘူးဖတ်နိုင်တဲ့ ရာဇိတဝိဇရဏအပိညာမရပဲနဲ့တော့သူတ၀ိုက်ကိုတော်လှန်ရှုလို့တော့မရဘူးမရတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့စိတ်ပဲဘယ်လိုမရှိပဲနဲ့အဲဗေဒ္ဓမှာလည်းပဲယုံနာနေတာဒီလိုပဲဖြစ်နေတာပဲဆိုပြီးအဇတတလည်းဗေဒ္ဓတလည်းဒီလိုရှိတာအီတီအဇတံဝါကာယေကာယ ानु ပတိဝိဟရတိဗေဒ္ဓဝါကာယေကာယ ानु ပတိဝိဟရတိအဇတဗေဒ္ဓဝါကာယေကာယ ानु ပတိဝိဟရတိဆိုပြီးမှဒီလိုဟောထားတယ်ပြီးတော့အဲ့လိုပဲ เออวิรณาวิรณามาละโทตุเวไสมาละโทตุเวธรรมอมียะเดเอ่อธรรมอมียะเดเตียอะไรก่อนเนาะธัมมานุปัตตนามาละโทตุเวเออโยคีปกโกกะไอ้นี่มาตติปัฏฐานนี่เนี่ยบอกมาเลยส่วนถ้าจะว่าซุเอ่อดีหัวป้อซิโนเนี่ยย่าแล้วหัวตะไหนละโทตซอดไปสอกะน้อมมาไปบอกว่าเราเนี่ยรายนี้นี่นาอ่ะนะเน่หัวหลบตัวเลยเนาะ အဲ့နောက်မှပဲအိတတိဝိဒံလေးပါဖြစ်ဖို့နောက်မှပြောတော့ခေအဲ့ဒါဆိုရင်တက္ကိပုဂ္ဂိုလ်တို့ဒီဒီရုပ်နဲ့နန်တွေကိုဟုတ်တိုင်းမှသာခွဲခြားသိပြပြီးတိတဲ့အမရုပပရိစ္စေတံဉာဏ်မျိုးရအောင်အထုံနိုင်ကြပါစေဒုမတသင့်တက်ပြီးဝိပဿနာတရားတွေကိုစနစ်တကျချင်းချွတ်ကောပွားများအထုံနိုင်ကြပြီးမြညာဖူးညာနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုဘဝကူသောအဲ့ချမ်းသာသောကုကျင့်တရားလွယ်ကူသောအတိညာတို့ဖြင့်လင်းလင်းမြန်မြန်ရလွယ်ရောက်လွယ်မြတ်သောပုလ္လေနိုင်ကြပါစေကုန်တည်း

ကေသယောဟတုမမဘုံညဘာကံမမဘုံညဘာကံသပတတ္တာနံသပတတ္တာနံပါစေမီပါစေမီအေတ္တပိမေတ္တပိမေတ္တမဘုံညဘာကံဘုံညဘာကံလဘန္တုလဘန္တုကေတတုကတုကတုအာ